ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်15ရက်3လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခြိတိုင်းနှင့်ကျိုးခွေးနှင့်လေပတ်ဥပမာပြတရားတော်ဓမ္မတွေကမမြင်များတော့လေဘုရားကမြင်လို့ပြောတယ်အဲ့ဒါမြင်လို့ပြောတဲ့ပုဂ္ဂိုလ်ကိုမမြင်တဲ့ပုဂ္ဂိုလ်ကယုံကြည်မရှိပါဘူးဆိုတဲ့ဥစ္စာမျိုးကိုလည်းရှောင်ရှားကြပါလို့သတိပေးတယ်နော်ဘုရားခင်ကရုဏာကြီးကတော့ဖြင့်ဒီတရားဒီတရားတွေကမြင်လို့သူပြောတာမှန်လဲမှန်လို့သူပြောတာပဲသို့တော့ကိုယ်ကညာထဲမှာမထင်လာဘူးမထင်လာပေမဲ့လည်းဒီဥစ္စာဖြည်းဖြည်းတော့လည်းထင်လာမှာပဲမထင်လာလို့မယုံမဲမနေလိုက်ပါနဲ့လို့သတိပေးလိုက်မှန်ပါပါမယုံမဲနေလို့ရှိရင်ဘုရားကိုဆွဆွဲရရောက်ပါမှန်ပါပါအဲ့ဒါကြောင့်ဓမ္မတို့ဒီကိုကဝိဇ္ဇဘောက်ကလေးလေးနဲ့တူးတယ်ဘုရားသခင်ကိုယ်တော်မြတ်ကြီးကလူလာမြောက်ပြီးတဲ့ကာလလောကကြီးလည်းမှာအလုံးစုံဖော်ပြရသေးတဲ့ပုဂ္ဂိုလ်ကြီးနဲ့တူးနေတယ်အဲ့ဒါဝိဇ္ဇဘောက်ကလေးကဘာမှမသိတဲ့ပုဂ္ဂိုလ်ကလူကောင်းငယ်မှာဖော်ဝေရာအကုန်သိဝိဒပုဂ္ဂိုလ်ပြောတာကိုမယုံဘူးဆိုလို့ရှိရင်ဖြင့်ဩသူဝိဇ္ဇဘောက်ကလေးမသိရှာသေးလို့သာမှတ်ရမှန်ပါဗျာလူကောင်းငယ်မှာတက်ကြလေးငါဆယ်လေပဲပဲကလေးရှိပြီးသားကပြောတဲ့စကားဆိုတာတော့ဖြင့်ဝိဇ္ဇဘောက်ကလေးတဲ့အမြင်ကျေရာသိတာမှန်တယ်ဆိုတဲ့ဥစ္စာကိုလည်းသုံးဖြည့်ချက်ကျတော့ချာမှန်ပါဗျာဒီမှာလေးတဲ့ရှင်နေကဘာသင်္ကလပါရံပါရမီတွေဖြည့်ရှိဖို့လိုရတဲ့သဗ္ဗိတဉာဏ်တော်ကြီးနဲ့လုံးစုံကုန်သိတဲ့ပုဂ္ဂိုလ်ကြီးကဒဂရမတွေဟောပြောနေတဲ့ဥစ္စာကိုဒဂရမတွေကကုညာနဲ့မထင်လာတာနဲ့မယုံဘူးလို့မရှိလိုက်ပါနဲ့ရှိလိုက်ရင်ဘုရားဆွဆွဲရရောက်ပါလိမ့်မယ်။ဒါကြောင့်ဘုန်းကြီးတို့ဒဂရမတွေကကိုမသိပဲမဲ့ဒီတိုင်းပဲမှတ်ပြီးတဲ့ကလာထားပြီးနောက်ဉာဏ်နဲ့မင်းမြင်မြောင်ကြည့်မယ်ဆိုလို့ရှိရင်အမှန်သိလာပါလိမ့်မယ်။မှန်ပါပါဗျာ။ဒါအလုံးနဲ့ကြည့်မှဥပမာရမှာဘူး။မှန်ပါပါဗျာ။ဒါရင်ဒါဖြင့်ဒကာရမတွေသံဃာကိုယနေ့ဆက်ပြီးဒီကရပြ။ဒကာရမတွေနောက်ကရောယခုရောရှေ့ကမညာဘုညာအထုတ်လို့မရသေးခင်ရော။တပည့်တော်တန်တန်ဘာတွေဖြစ်နေပါသလဲမလဲလို့မေးတော့အရုံးကြရမှာလေမှတ်ပါဒုက္ခသစ္စာနဲ့သမုဒယသစ္စာနဲ့ဒုက္ခသစ္စာကြီးဖြစ်နေတယ်လို့ထောင်းချောက်ဖြစ်နေတယ်လို့မှားလိုက်ပြီနော်မှန်ပါပါဘာသစ္စာတွေဖြစ်နေဒုက္ခသစ္စာတွေဖြစ်နေတယ်ဒါတွေပဲလဲနေတာပဲတခုသောသမုဒယတခုသောဒုက္ခသစ္စာပြီးရင်တခုသောသမုဒယသစ္စာအဲဒီသမုဒယသစ္စာပြီးရင်ဒုက္ခသစ္စာဒီလိုပဲနဲ့ပြိတ္တကာရနေတော့ဩသူ့တန်ဖျာတဲ့ဘယ်လိုများနေခဲ့ရပါလိမ့်မလို့လို့ပြောတော့ဥပမာဖြေထွက်သွားပါပါဘုရားသမုဒိယနဲ့ဒုက္ခလက်နေပါတယ်ဘုရားလူကိုထွက်ကြတော့တန်ဖျာဘယ်လိုနေခဲ့ကြပါလိမ့်သမုဒိယနဲ့ဒုက္ခနဲ့သမုဒိယနဲ့ဒုက္ခနဲ့ပဲလက်နေရတယ်သမုဒိယကလည်းအမိုက်သစ္စာဒုက္ခကလည်းဆင်းရဲသစ္စာသမုဒိယကမိုက်မဲတဲ့သစ္စာဒုက္ခသစ္စာကဆင်းရဲတဲ့သစ္စာမိုင်မဲမှုနဲ့ဆင်းရဲမှုကြီးလက်နေတယ်လို့မှတ်တယ်မှန်ပါဘုရားဒါလည်းမှတ်ကြမယ်မိုင်မဲမှုနဲ့ဆင်းရဲမှုတွေပဲအဲနောက်ဆုံးကလည်းမိုင်မဲမှုနဲ့ဆင်းရဲမှုနဲ့ပဲလက်နေတယ်အခုလည်းမညာခေါညာမရသေးရင်တပည့်တို့ဘာများဖြစ်နေပါလိမ့်မလို့မေးရင်မင်းပြောကြမယ်မိုင်မဲမှုနဲ့ဆင်းရဲမှုတွေပါဘုရားဒါပဲလက်နေမှာပဲဆိုတော့ဩဒီတခါဆရာကောင်းဓမ္မကောင်းနဲ့တွေ့လို့ဇတ်သိရင်သိရပြီတော့မသိရင်ဖြင့်ဒီနှစ်ခုပဲလှည့်နေတော့မယ်ဆိုတော့ဥပသေးချာမှတ်ပြီ။ပြီးရပါဘူး။ရှင်းကြ။ဟုတ်ပါဘူး။
ဘာရင်ဒါဖြင့်သံဃာဆိုတာဒကာရမတို့ဘာပါလိမ့်မလဲဆိုတာသိကြကြပါလားဘာရင်များလက်ပါမိုင်မဲမှုဆိုတာသမှုရိယသစ္စာဆင်းရဲမှုဆိုတာကဒုက္ခသစ္စာဒီနှစ်ခုသာလက်နေတယ်လို့မှတ်ချက်စမ်းအကယ်ဒီနှစ်ခုမှာတပါသစ္စာ၄ပါးရှိတဲ့အ ਨੇ ကနှစ်ပါးနဲ့လက်နေရတယ်လို့ဥပါဒေနုမှားရလိမ့်မယ်မှန်ပါပါဘယ်လိုမှတ်ချက်နှပါးကလည်းဝိဝတ္တသစ္စာလည်းမဟုတ်ဘူးဝတ္တသစ္စာနှစ်ပါးလည်းလဲနေတယ်မှန်ပါပါဘယ်လိုမှတ်ကြလဲဝတ္တသစ္စာနှစ်ပါးလည်းဝတ္တသစ္စာနှစ်ပါးလည်းသမုဒိယနဲ့ဒုက္ခကြီးလဲမှန်ပါဓရမတို့ဒါပြန်ရစ်တော့မှာဝတ်ကောင်တက်တဲ့ကြီးဖြစ်နေတာကိုမှန်ပါဝတ္တသစ္စာနှစ်ပါးလည်းလဲနေတယ်ဆိုတော့ဥက္ကမောကြီးဝတ်ကောင်တက်တဲ့ပဲမှန်ပါပါကွာရှင်းတ်ပြီရှင်းတ်ပါဗျာအဲ့ဒါကြောင့်ဗုဒ္ဓဘာသာသေသေးချာချာပဲရှင်းပြီးဒီကလာဖြစ်စင်နေတယ်ကွာပဲတဲ့ဗုဒ္ဓဘာသာရှင်းလင်းပြီးပြတော့မှာဩတို့ဒီကားလို့ရှင်းယခုလည်းဘယ်လိုနေရပါလဲနောက်ကလည်းဘယ်လိုနေရပါလဲမလဲလို့တွေးလိုက်တဲ့အခါကျတော့ဒုက္ခသမှုတွေကလဲနေတာပဲရှိပါတယ်လို့ဖြေဦးမယ်မှန်ပါပါဗျာဘယ်လိုမှတ်ကြမလဲဒုက္ခသမှုတွေလဲနေတာဒုက္ခကဆင်းရဲတာသမှုတွေကမိုက်မဲတာရှင်ရတာရမိုက်မဲတာရလက်နေတယ်ဆိုတဲ့ကွာမိုက်မဲမှုကြီးရှင်ရမှုရှင်ရမှုကြီးထပ်ပြီးမိုက်မဲလိုက်မိုက်မဲလိုက်ပြန်တယ်ရှင်ရလိုက်ပြန်မှန်ပါဘူးဒီကောင်ဘာရှိသေးလဲမှန်ပါလားရှိပါအကောင်ရမ်းညှက်သေးညှက်ပါဘူးဗျာအဲ့ဒါဓရမတို့ဘုရားကအသိဉာဏ်နဲ့ပြောပြန်တော့တို့ကဖြင့်တခါတလေတို့ဟာရှင်ရမိုက်မဲမှုမရှိပါဘူးတခါတလေရှင်ရမှုမရှိပါဘူးဒီလိုမတင်လိုက်နဲ့အဲ့ဒါဘုရားဆွဆွဲတာမှန်ပါပါဘယ်မှာမှလည်းရှိနေတာပဲမှန်ပါပါဥပဒနာမရှိတဲ့အချိန်ကျတော့ဥက္ကမောင်တို့အဝိဇ္ဇာရှိနေတော့မိုင်မဲမှုရှိနေမှန်ပါပါဒီဘယ်လိုပဲစောတော့ကောင်းနေမှာကောင်းတဲ့စိတ်ကလေးဖြစ်ပျက်ကိုမမြင်ရှင်းမှုလည်းရှိနေတာကိုရှင်းမှုသူမသိလို့ဘောပဲမှန်ပါပါဒါဖြင့်ဃာရမတို့ကဝိဇ္ဇာတော့ကလေးနဲ့သူတဲ့ဘုရားက90ရောပညာတတ်ကကိုရောကြီးကပြောတာကိုခင်ဗျားတို့ကတို့နဲ့မိုင်မှမှုလည်းမရှိတဲ့အခါမရှိပါဘူး။ရှင်းရမှုလည်းမရှိတဲ့အခါမရှိပါဘူးလို့မအောင်မိပါနဲ့။မှန်ပါဗျာ။မိုင်မှမှုနဲ့ရှင်းရမှုပဲလှည့်နေတယ်။ရှင်းညာ။ဗန္ဓယာဘယ်လိုနေခဲ့ရပါလဲ။မိုင်မှမှုနဲ့ရှင်းရမှုပဲလှည့်နေရတယ်လို့ဆိုရအောင်။ဩဘယ်တော့မှချမ်းသာတဲ့နေကယောက်ျားဖြစ်တဲ့မညာသက်္ခာကလာမှာအနတ်သက်မှာလည်းမတွေ့ဘူးပါကလားဆိုရမှာမှန်ပါဘူးဆံသာမှုနိဗ္ဗာန်ရောက်ရောက်မှညာသက္ခာကလာမှာအနတ်သက်တောင်းမှာမကြောက်ဘူးမတွေ့ဘူးပါကလားဆိုတာပေါ်လာပေါ်လာပေါ်သေးဘူးလားပေါ်ပါဘူးဒါရင်တော့ဓရမတို့သတ္တန်တရားလုံးနေခဲ့ရတဲ့ကိုယ်ဤဖြစ်ထွေကဖြစ်ဖြစ်သိတော့ပါဘူးပါရင်များလဲနေမှန်တယ်မဟုတ်တယ်မဟုတ်တယ်မိုက်မဲမှုရဲ့ဆင်းရဲမှုရဲ့ဒါပဲလဲနေတယ်ဆိုတော့မိုက်တာရဲ့ဆင်းရဲတာရဲ့ဆိုတော့ဒကာရမတို့ဘယ်မှာအကောင်းကြားညှက်သေးလဲအကောင်းကိုကြားမညှက်ဖဲနဲ့ဒကာရမတို့အဆိုးကြီးသွားနေတယ်ဆိုတဲ့ဥစ္စာဖြင့်သိကြလိုက်ကြသိကြပါဘူးမသိကြဘူးလားသိကြပါဘူးဒါဥက္ကမောင်တို့နောက်တော့ကတပည့်တွေတရားဖြစ်ခဲ့ပြီလက်ပြမဖြစ်ဦးအဲ့ဒါဖြစ်တယ်ဖြစ်တာကတော့ဘုရားကလည်းမဖြစ်ဘူးတော့မရှိဘူးဆိုလို့သိကြပါရဲ့သို့သော်လည်းပရမနယ်ကနေပြီးစဉ်းစားကြဆိုတော့ပုဂ္ဂိုလ်နယ်ကနေတော့မစဉ်းစားနဲ့ဓမ္မနယ်ကနေစဉ်းစားလိုက်တော့မိုင်မဲမှုနဲ့ဆင်းရဲမှုပဲလဲနေတယ်မှန်ပါပါလားပါဗျာသဘောကျကျပါပါခင်ဗျာဒါရင်းများလဲနေရမိုင်မဲမှုနဲ့ဆင်းရဲမှုပဲလဲနေရှိလဲဆရာသမားစကားလည်းနားမထောင်ကြဖះဟောတာကိုလည်းမလိုက်နားကြဘူးဆိုရင်လည်းဘာရင်းများလဲကြအောင်မယ်မိုင်မဲမှုနဲ့ဆင်းရဲမှုပဲလဲနေမယ်ဆိုတော့အော်တို့ဒီကားလို့ဆင်အစအဆုံးမရှိတော့အောင်ပဲဆင်းရဲအစအဆုံးမရှိတော့မိုက်တင်းနဲ့လှကြည့်လားဆိုတာကို့ပေါ်မှာကိုအပြစ်တင်ရပြီတော့မှန်ပါပါ။ပါကြပြီနော်။မှန်ပါပါ။ခိုင်းတာဟုတ်မဟုတ်ကိုစဉ်းစားကြစို့ခမောင်ဟုတ်မဟုတ်စဉ်းစားရ။မှန်ပါပါ။ဒါအဲ့ဒါဖြင့်တရားဓမ္မတို့ပရိစ္ဆာသမုပ္ပါမှာအဝိဇ္ဇာကစ။မှန်ပါပါ။ဟောမိုင်မဲမှုကစ။မှန်ပါပါ။ဝိဇ္ဇာဆိုတာမိုင်မဲမှုလားဟုတ်ပါဘူးခင်ဗျာဒီကမ္ဘာရဲ့ဘယ်ကစားဝိဇ္ဇာစားပါဘူးဝိဇ္ဇာကိုမြန်မာလိုပြန်လိုက်တော့မိုင်မဲမှုပါဗျာအဲဒါဓမ္မကိုမိုင်မဲမှုကစားပြန်
ကျေဝိဇ္ဇာကအကြောင်းရှင်းနေတာသင်္ခါရကအကျိုးမလို့ဘူး။ဟုတ်ပါဘူး။သင်္ခါရအကျိုးဆိုတဲ့ဥစ္စာတော့တရားဓမ္မတော့အကျိုးဆိုတာဒီဖြစ်ပြီးပြတဲ့အကျိုးတရားဆိုတာဥပါဒံပြီးပြီ။ဟုတ်ပါဘူး။သင်္ခါရဆိုတာစေတနာမဟုတ်လားဗျာ။မှန်ပါဗျာ။အဲသူဖြစ်တဲ့ဒုက္ခသစ္စာမဟုတ်လား။မှန်ပါဗျာ။ဒါပြန်အဝိဇ္ဇာကသမုဒိယသစ္စာသင်္ခါရကဒုက္ခသစ္စာ။ကဲတော့ပြောင်းပြရမိမဲမှ
နမှုသင်္ခါရကဖြစ်ဖြစ်ဆိုတဲ့စေနာသင်္ခါရဖြစ်သောကြောင့်သူဒီဒုက္ခသစ္စာပဲမဟုတ်လားမှန်ပါဗျာဒါဖြင့်မိုင်မဲမှုပြီးတော့ပါလာတယ်မှန်ပါဗျာရှင်းနပ်ပါရှင်းနပ်ပါဗျာမိုင်မဲမှုနဲ့ရှင်းမှုနဲ့တခါဝိဇ္ဇာကချုပ်သွားတော့သင်္ခါရကခေါင်းဆောင်ဖြစ်ပြီးသင်္ခါရဖြစ်စရာဝိညာဏဆိုပြီးကျတော့လူဝိညာဏဝိညာဉ်တွေပေါ်လာလူခန္ဓာနဲ့ခန္ဓာပေါ်တယ်ဆိုကြပါတော့မှန်ပါဗျာအဲ့တော့သင်္ခါရရှိဟုသောသင်္ခါရကအကြောင်းတရားဖြစ်ပြန်ရောမှန်ပါဗျာအကြောင်းတမှုတရားဖြစ်ဘူးလားဖြစ်ပါဗျာအဲဝိညာဉ်ကဒုက္ခသစ္စာရှင်းမှုဖြစ်ဘူးဖြစ်ပါဗျာဒါရင်တခါသွားပါအောင်ပုံညာဝိသင်္ခါရအပုံညာဝိသင်္ခါရကလည်းဥစ္စာမောင်းမိုက်မဲမှုပဲမှန်ပါဗျာတပည့်ကြအဲသူကြောင့်ပြောတဲ့ဝိညာဉ်ပရိစ္ဆေတွေကရောရှင်းမှုခိုင်းဒီကဓမ္မတွေသိကြကြပါဘူးရှင်းပါဗျာအခုဘယ်ကစရနေပြန်နော်မိုင်မဲမှုကစပြန်တယ်အခုစအကျိုးပေါ်နေတာကဘာပါလဲတရားမှုပါ gain ဓမ္မတို့မသိတဲ့ကုသိုလ်အကုသိုလ်ကြောင့်ပြိတိဝိညာဉ်ကြီးရနေတယ်ဥက္ကမောင်ရပါပါပါဇာတိပိဒုက္ခသစ္စာကြီးရနေတယ်ပါပါပါအဲ့တော့ဒါဘုရားကြောင့်ကောင်းလို့ဆိုတော့မသိမိုင်မှမှုကြောင့်ပဲဆိုပါပါပါမသိမိုင်မှမှုအသမှုရသစ္စာပါပါရှင်းမလားရှင်းပါဘုဝိညာဉ်ကပါတော့ဒုက္ခသစ္စာကိုင်းဒကာဓမ္မတို့တန်လျာဘယ်သူများနေခဲ့ရလဲဆိုတာပေါ်ပါပြီပေါ်ပါပါအင်းဘယ်သူများပေါ်ပါလိမ့်မိုင်းမဲမှုတရားမှုပဲခင်ဗျားတို့ကဒီထက်ကမထွက်ချင်းဘုန်းကြီးတိုက်တော်နာနဲ့ဘုရားဟောတာကိုမလုပ်ဖဲနေုံပဲရှိတယ်ခင်ဗျားတို့ဖြစ်စဉ်ကဖြင့်မိုင်းမဲမှုတလဲရှင်းရမှုတလဲမိုင်းမဲမှုတလဲအကောင်းကိုပါရဲလားပါပါဘုရားမလေးတရားဓမ္မတွေဒါအခုဒီနေ့ဟောလို့ဒီနေ့သိတာနော်ကိုယ်လိုတိုင်းဆိုရင်စာရလျှောက်ဖတ်မှာပဲကိုယ်တန်တန်ဒီလိုဖြစ်နေတယ်လို့ယူမှာမဟုတ်ပါဘူးယူပါပါဘုရားသဘောပါလားပါပါအဲဘာရင်းများလှဲ့နေကြတာမိုင်းမဲမှုဖြစ်နေတယ်ဘာရင်းတခါတခါဒီမိုင်းမဲမှုလေးချုပ်သွားတာရှင်းမှုလေးကျန်နေပြန်ရောရှင်းတယ်ဝိညာဏပြည့်စရာဆိုပြီးသူအကြောင်းဖြစ်ပြန်ရောဝိညာဏပြည့်စရာနာမ်ရူပံဆိုတော့မပေါ်ဘူးလားပေါ်ပါဘူးအဲဒါဖြင့်ဒဂရမတို့ဝိညာဉ်ကအကြောင်းတမှုတရားဖြစ်ပြန်ရောမှန်နေခုဟမ်ဝိညာဉ်ကအကြောင်းတမှုတရားဖြစ်ဘူးလားဖြစ်ပါဗျာအဲနာယုတ်ကဆင်းရဲတဲ့ဒုက္ခသစ္စာလာမဖြစ်လားဖြစ်ပါဗျာဒါကြောင့်ဖြင့်ဘာရောက်ပြန်တုံးမေးပြန်တော့လေဒါပဲရှိတာဒါကတမှုတရားသစ္စာကိုဗျာတမှုတရားအကြောင်းတမှုတရားဆိုတော့သိရပါသူကလည်းဒီဒုက္ခဖြစ်နေတာပဲဖြစ်ပါဗျာရှင်းရဒါပြန်ဘာရင်းများလှဲ့နေပြန်မိုင်းမဲမှုဖြစ်နေတာနောက်ကလည်းဒီလိုပဲနော်အခုကဒီလိုပါဆရာဒီကောင်ဒီစားမသိရင်ဖြင့်စစ်တော့ဟာဖြင့်မိုက်လဲ့စားလည်းမသက်ဆင်းရဲစားလည်းမသိမှန်ပါပါဆရာမိုက်လဲ့စားလည်းမသက်ဆင်းရဲစားလည်းမသိကောင်းနိုင်ကြရေးမြင်သေးရလားမမြင်ပါဘူးဆရာမိုက်လဲ့စားလည်းမသက်ပါဘူးဆရာအဲဆင်းရဲလဲ့စားလည်းမသိပါဘူးဆရာဂိုင်းဒါဖြင့်ဥက္ကမောင်စစ်တော့ခမားလေးဖြစ်စဉ်ကဖြင့်ပြန်မဲ့လူယူမဲ့လူမှမလာလို့ရှိရင်ဖြင့်သွားဖို့မှန်ပါဘူး။သူကဒါဆိုယူမှန်ပါဘူး။တဘောပါရ။မှန်ပါဘူး။ကဲဝิญဉ္ဇထုတ်သွားတာနာယုတ်ကကျမ်းနေတော့နာယုတ်ကအကြောင်းမနေဘူးလား။မှန်ပါဘူး။နာယုတ်ကနေသလာရနာဆိုပြီးမလာဘူး။မှန်ပါဘူး။ကဲနာယုတ်ကြောင့်သလာရနာဖြစ်တာကမသေးကြဘူးလား။သိပါပါဘူး။အဲဒါဖြင့်မိုင်မဲမှုကြောင့်ပါဖြစ်ပြန်။မှန်ပါရဲ့မဖြစ်ပါဘူး။အကြောင်းကြောင်းတမှုတွေအကြောင်းကျိုးဒုက္ခလာပြန်တာဘူးလား။မှန်ပါဘူး။ဒါရင်ဒါဖြင့်အားလုံးတရားနာကြတဲ့ဃာရမတွေရပ်ပြီးသားပါလေးတွေဖြစ်ပါတယ်။အကြောင်းကျိုးဆရာခွန်ကြီးကလည်းရှင်းဆက်ဆက်ပြီးတခုမရှိရင်လည်းတခုမဖြစ်တယ်လို့သိကြရတယ်နော်။အဲ့ဒါတခုကအကြောင်းတခုကကျိုးဆိုရလဲညံ့ဖို့မလိုပါဘူး။တန်ရုပ်ပါဠိတော်ဒီတိုင်းလာပါတယ်။ပဋိသင်္ကိရမတ်မှာလည်းဒီတိုင်းလာပါတယ်။ခင်ဗျားတို့ရတာတော့ပရိစ္ဆေသမုပ္ပါမရှိရအကြောင်းနောက်ဟာကျိုးဆိုတာဥက္ကမသိကြပါတယ်။သိကြပါပါဗျာ။အဲ့ဒါကိုဘာတွေလဲနေတယ်ဆိုတာဖြင့်အကြောင်းမိုင်မဲမှုနဲ့အကျိုးဆင်းရဲမှုမှန်ပါလား။အကြောင်းပိုင်မဲ့မှုနဲ့ကျိုးကျဲမှုလားဒါပဲလဲ။ဩော်တို့သံဃာမလူမျက်နှာမြင်ဗြဟ္မာမင်းမြတ်ဖ
ဖြစ် ခဲ့ လေသလားလို့ ဆိုတော့ဦးဒါကတော့ဖြစ်ခြင်းဖြစ်မဖြစ်ခြင်းဒီမဖြစ်ဘူးလို့လည်းမဆိုပါဘူးစင်စစ်အမှန်စင်စစ်ပုဂ္ဂိုလ်သတ္တဝါဆိုင်ပုဂ္ဂိုလ်တော်အမျိုးမျိုးဆွဲမှာပဲတဲ့အတွန်းဖြစ်ခြင်းကတော့ဒီမိုင်မဲမှုနဲ့ရှင်းမှုပဲလေမှန်ပါဘူးပြင်မဲ့ဆိုင်ပုဂ္ဂိုလ်ကတော့အမျိုးမျိုးကြောင်းမှာဗျာနတ်လို့လည်းကြောင်းမြင်ကြောင်းလည်းဗျာမာလို့လည်းကြောင်းမြင်ပါဘူးကြောင်းမြင်ပြောင်းများ
အဲ့တော့မရိစ္ဆာသမုပ္ပါကမှာဥပါရင်အစ်မှုလားဗျာမှန်ပါပါဗျာဒီမကကဆိုင်းဖို့တဘောမှာဒါကြတော့ဆိုင်းဖို့မှန်ရမလားအတွင်းသားမှန်ရမလားမှန်ပါပါဗျာအဲ့အတွင်းသားမှန်ယူတော့မှာဘုန်းကြီးတွေကဓမ္မတွေရပြီးသားပါဠိစမ်းစားလိုက်တော့မှာနာဝိညာဉ်နာမရူပဖြစ်เสียသလာရဏဆိုတော့နာယုတ်ကြောင့်သလာရဏဖြစ်တော့နာယုတ်ကမိုင်းမဲမှုကြောင့်သလာရဏဆိုတဲ့ဒုက္ခသစ္စာဆင်းမှုလားဖြစ်တာပဲ นายกก็อาจารย์อุคมองอ่ะครับๆเออถ้าละอะไรนะอ่ะอยู่เอออาจารย์ไม่ใช่แล้วจะไปป่ะมั้ยครับครับเนี่ยอาจารย์ไม่แม้หมู่จองอโจเซียนหมู่มะลาอูล่ะครับครับเนี่ยจะโตตันตระได้มาเบลุเนี่ยนี่แกอ่ะเลยมันบาริเนี่ยแห่ปั่นนี่บาเลยมันไม่ไล่อย่างเพชรทั่วไปครับครับเบลุเนี่ยถั่วจักไปไม่แม้ว่าไม่อยากอโจเซียนหมู่ครับครับเราจะเอาอย่างนี้มาตรงเป็นได้แห่นี่มาตัวอ่ะ ဒါကရမတော့ဘာရင်းများလဲနေမယ်ခင်ဗျာဒါမျိုးမဖြစ်ဘူးမိုင်မဲမှုဆင်းရဲမှုလဲနေတော့မိုင်လိုက်ဆင်းရဲလိုက်ဆင်းပြီးဆင်းရဲလဲစားဆင်းရဲတဲ့အကျိုးဆက်ကလေးကုံများပြန်မိုက်လိုက်မှန်ပါဗျာဘာရင်းဒါဖြင့်စဉ်းစားကြည့်တာဗောဗျာဒါကအတွင်းလဲဘုံပြန်လဲဘုံကိုပြောလိုက်တဲ့ခင်ဗျားတို့ကလူဘဝရအောင်ထူတောင်းတဲ့တဏှာကြောင့်လူဘဝမရဘူး ရတဲ့ခန္ဓာကြီးကဘာသစ္စာရလဲ။ဟုတ်ပါဘူး။အော်ဆင်းမှုကြီးရတယ်။ဒါဆင်းမှုကြီးတဲ့ကတည်းကဒါလေးမကျေနပ်တာနဲ့ဥပဒေတို့သိတဲ့လူပိသဗ္ဗေစုကောင်းတဲ့တဏှာဆိုတဲ့မိုင်မဲမှုပဲလာပြန်။လာပါ။နောက်ကြတော့သေးသေးချမ်းမဲနဲ့လူခန္ဓာနတ်ခန္ဓာဆိုတဲ့ဆင်းမှုပေါ့။ဟုတ်ပါဘူး။အဲ့ဒါကလည်းပေါ်ပေါ်ထွန်းထွန်းလဲ။မှန်ပါဘူး။ဥက္ကမောဒါကဘာတော့ပေါ်ပေါ်ထ
dağpşen, dağrıma ru, gama dağren çıdoma. Tüsa liba, napare zeyni yare, sura ukemo, kuju ne yok oluyor. Bana bak, niye var? Dema kulu, siyaron marom ya, mutuyla bak, ufeya nele, mutuyla bak, bu sulu için. O, dori, may biyen, sen, sen biyen, mayen. Bana bak. Kapetle. May biyen bayan. Sen yan barım. May biyen bayan. Sen yan barım. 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 Sen Senin olmayı da mı olan? Kayın kapıyan karımarı. Bu çınma, senin bu ne? Mekmem hu da sen dedi. Sıra beşe çabı. Lema mu ne? Çana mu? Kımyarı mı? Ne? Dile yaşlı yavun ile ama muhanna var. Mera var. Lema mu ye? Çana mu? Muhanna bu dedi. Mera var. Lema mu sıra mekren. Sıbaca. Çana mu sıra neba? Lema mu ne? Çana mu da? Neyse yavni dağma, eri yavni çakın el nemrav dağım, kana kurumam, yavlam. Gudiyar yapın ya, deyişah holu, kumyarı lukulu lukulu deyişim, neyse yavni lukulana no? Merhaba. Baca, ya, naku uga apiyan, maun di babi. Merhaba. Maymemu ne, siyemu yüzeyin. Merhaba. Kumam bari le. Maymemu ne, siyemu yüzeyin. Çandamu ne, limamu ne, çandamu gara ubarim, verum amala. Merhaba. Nalık tepsi için de gayrım var. Vamır ara valim ya. Gayrım var. Madrizyan ya. Oğum ya. Limam hune çanam huzeyle yağım yu oğum. Ne bu la? Madrizyan ya onu damma lak de. Yağlı şeyin ne var o. Bahya seçin lo. Sürerik ve uva yemmi bila. Bahya seçin. Limamu sıraka, takara veza udabari sıra, menyanli bola rama, limamu ne ya rama, çanamu ne ben yama bu ya. Minya çoğuna duya, kanza yama bu. Eğer limamu mamisi de bu, leukumaya çanamu benine ma, mulabi bu. Tabi yani bu, ku cano, ku diba. Diba. Bölümüne diyeceğim. Maymemun da seyemun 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 da seyem
Nak kalau dah apa? Dah apa? Aku. Dah apa? Dah pun negara malu. Ayuh tuhan, nampak tak? Cepat kubahnya. Dah apa? Amnya tuhan, nampak kubahin kumaya. Ya. Nah, lagi depan cuma mabio pan. Ayuh tuhan, nampak tak? Kubahnya. Kubahnya. Amnya tuhan, nampak tak? Ya. Cuma tiada dia. Cepat lau. Soal depan. Jungai ada pun, sihir. Masih dah, udah pun. Di tangraji itu, gusai ni dia tangraji itu. Sachen tu, macam mana sih? Oh, garamaru. Lima mana? Cina mu malalu sih. Ukuran mu, ye tua apa, udah suhu. Malalu. Udah yang macam mana? Emperan ni nak awam esok arwah baca. Kain dari mana? Kemarau, siapa ni dia honi dah? Kemarau, ya jen dia usah lebih bahagia. Bahaya jen dia. Ya jen, najar apa ya? Biar lima biaya jitu. Cuma ada ya biaya jitu. Cukup. Berman kham bihikar. Najar. Ayoh, kau ya jen dah lekukian. Kita maru, kau lebih ya barai ni lo bihame. Dua Kuya jangan lagi kucing, ya barai ni tu juga barai. Di dalam yang kami ada, mama mana saya mesti lain ni zaman suruh saya. Abang rasa besar napa si ni? Abang rasa besar napa dah si tu? Wah, betang rasa besar. Abang rasa besar juga si tu. Tanda ya, pandai ya langsung. ดูอ่าเด็กขาดเลยถ้าดูคุณแม่ช่วยตัวเป็นหน้าบ้านหน้าบ้านแต่เป็นเด็กหน้าเลยเท่าไหร่กูเป็นเลยเสียร้องกันเลยเป็นหน้าเลยคุณแม่รู้กันเลยยูโรยูนี่จ้าละเว้ยเป็นเลยเสียร้องว่าเป็นยูเลยเสียร้องมาเลยยูยูนี่จ้าเว้ยแม่เลยคุณแม่รู้กันสิ่งเช่นเลยใช้ยูอะไรลูกมองมีนะเป็นเลยพวกกูว่าเป็นนะเป็นเสียร้อง Nabi nanti pun ini, betul betul maju juang pun ini, malu suai pun lupa kau. Tuga le, teman le tuan kena abida. Kamera le kalau teman le tuan kena abida. Uka mau. Kena abida mau gula. Cingben jangan ram gula. Bayar eri cingsi yang kamera le, bayar ni le dia bebe jukai mau. Dia le teman le tuan abida kena abjai ni lo. Belu ke maya makan beba mai sunya tu le mau pinam. Benang mah, ayah tu, maya maga, cinci dia, cinci mah, pilih bukulah tu yang pilih, juri bukulah tu tu yu, ini macam tu, depan ni kalau sih komisi bu, bukan maksi dia, pilih bukulah, tu tu tak pilih lagi mah, juri bukulah, nyam, no, emadam nyam maya mah, pemain surai kata siapa babu, kamera tu i. Senyap hujia, tujuan senyap hujia, karena ngapai juga. Betul. Tuh aja. Eh tujuan senyap hujia, tuh saya jangan ayah tu ikut mau faham, hola. Hola. Eh, tuh kata ni ni buat faham lagi dia ni. Di deh sekarang mau buat faham, buat sekarang mau buat faham yang dia nak lakukan. Dia nak. Dia nak ni ya. Eh raja, kalau mari ya, nyam lupa sudah boleh turun lele tekun. Siapa lah? Nau dengar ada ibu suka lah, ni apa? Aku lah ibu suka suruh siapa, bukan mangkang mau. Ibu suka biang bimai siapa, biang ada biang hari, memang ibu lalu siapa, lima muka, cina muka, kau bayar dua lalu siapa, ibu suruh sah, kau aku semua je cina mana? Tahu aja. Tapi yang negara malu, aku beri satu mubah. Saya biar lagi tu, cuma ini balik lah saya ni orang nak tunggu. Kita selalu biar lagi sah. Yudha sah, belain ni dek. Kamu ni ane dek kah belain ni dek. Negara mereka. Oh, emang dah nak ke bala? Negara malu, nak bunga pun biar dia si dia lah. Emang dah macam suka ke dek, sebab dia bina. Tapi yang Mai muna saya muncul. Apaun dia sih di biar orang mui kebi. Apaun dia sih dega barai saya. Dah be. Kalau semua macam. Mai mui betul mui dega. Lain solusian. Mula mami jengah ke babu lu soyu macam.
်ပါဘူး။ယူဆမှာမကြုံရပါဘူးလို့ဆိုရမှာပဲ။ဥဒယံဆိုနိုင်မလား။ဒါဖြင့်ငဃာဓမ္မတို့ဒီသစ္စာနှစ်ပါးမပြတ်သေးကာလပတ်လုံးကျွတ်တို့ဖြင့်တဲ့။တန်လျာခီးတယ်ဘုရားမှာဒုက္ခိတခီးတယ်။ဒုက္ခိတလည်းဖြစ်ပြန်ခီးကလည်းသွားလျှောက်နေရပြန်တော့လေဥက္ကမောင်ပဲချမ်းသာပါလေ။သူကလည်းခီးလာမဆုံးတဲ့ပုဂ္ဂိုလ်သွားရလေဒုက္ခိတဒုက္ခိတကခေးလာမဆုံးတာလို့ဆိုတာတော့ဖြင့်တကယ်တော့ခြေောက်ကလည်းကျိုးနေတယ်ထောနေထောနေတယ်သူသွားရမယ့်အိမ်ကလည်းအဝေးကြီးကျန်သေးတယ်ဆိုရင်ဒီလိုဟာအဲသေရတာကောင်းနေဦးမယ်မှန်ပါဗျာသဘောကျဒီမှာလည်းတကယ်တော့မှရေသံတရားခီးတယ်ဒုက္ခိတကြီးတွေသွားနေရတဲ့ဥစ္စာရက်တန်းကရက်ပါတော့မှန်ပါဆိုတဲ့ဆွနိုင်မလားဆွနိုင်ပါဗျာဒါနဲ့ပြောကြပါစို့တဲ့ကိုကြောင်းတော့ဖြင့်ကိုသိကြပါလို့နော်ကဲကွာတဲ့ဒီဥစ္စာငါလက်တယ်ငါရှာပါတော့မကွာဆိုတော့နိုင်မဲမှုနဲ့ရှင်းမှုကြီးလက်နေတဲ့ဥစ္စာတခြားမဟုတ်ဘူးဟေးတဲ့အဝိဇ္ဇာတဏမချုပ်လို့ဖြစ်နေတာမှန်ပါပါဘောလားမှန်ပါပါဒီနိုင်မဲမှုနဲ့ရှင်းမှုကြီးလက်နေရတာဘာဖြစ်လို့ပါလဲအဝိဇ္ဇာတဏမချုပ်လို့ဖြစ်နေရတာလေဒကာဓမ္မတို့နားလိုက်တဲ့ဖြစ်ချင်းအဲ့တော့ကွာတဲ့ငါမင်းတို့ကိုငါအမြင်နဲ့ဖြင့်သေးသေးချာချာပြောပါမယ်တဲ့မင်းတို့စဉ်းစားပြီးခਿੱတနားထောင်ပါအောင်တဲ့အလုံးမလုပ်ခင်မဟုတ်ဘူးငါတို့သဗ္ဗိညာဉ်နဲ့ကြိုက်တယ်မင်းတို့မိုင်မဲမှုနဲ့ရှင်းမှုသာလဲနေတာဝိဇ္ဇာတဏမချုပ်လို့ရှင်းနေတဲ့ဥစ္စာကိုငါသဗ္ဗိညာဉ်နဲ့ကြည့်လိုက်တော့သမုဒ္ဒရာရေကြီးဆိုတာရှိတယ်ကွာဒကာတော်မတွေနောက်နိုင်ငံသွားတဲ့ပင်လယ်ကြီးတွေမရှိလားဗျာရှိပါပါအဲ့ဒါကြီးတွေက၆ဖို့မြင်သေးတယ်မင်းတို့မိုင်မဲမှုနဲ့ရှင်းမှုဆိုတဲ့ဥစ္စာသုံးဖို့ရငါမမြင်ဘူးကွာ။ပြန်လေရခမ်းဖို့မြင်သေးတယ်ကွာ။မင်းတို့မိုင်မဲမှုနဲ့ဆင်းရဲမှုသုံးဖို့ငါမမြင်ဘူးကွာ။ဒီကောင်။မှန်ပါဗျာ။ဘုရားညာနဲ့ပြောလိုက်တာ။မှန်ပါဗျာ။သဘောပါကြ။မှန်ပါဗျာ။ပြန်လေကြည့်ပါလေ။ခမ်းဖို့မြင်သေးတယ်။ခမ်းဖို့သူမြင်နေတဲ့နေငါးဆင်းဆက်ခမ်းတယ်ကွာ။မင်းတို့မိုင်မဲမှုနဲ့ဆင်းရဲမှုငါသုံးဖို့မြင်ဘူးကွာ။ဘာဖြစ်လို့တော့ဝိဇ္ဇာတဏမချုပ်လို့။မှန်ပါဗျာ။မြင်ပြီလား။မြင်ပါဗျာ။မြတ်မို့တောင်ကြီးဒီမာရီမြေကြီးတွေရှိတယ်အဲ့ဒါကုံမှုပြောက်ဖို့ငံမြန်ပါတယ်ကွာကြွားပြတ်တယ်ဆိုနေခွန်ဆန်းတာဖြစ်ဒါတွေကုံပြကြပြီဘာမှမပြန်တော့ဘူးကွာအဲ့ဒါမြင်သေးတယ်မင်းတို့မိုင်မဲမှုနဲ့ရှင်းမှုဇတ်သိမ်းမှုငံမမြင်ဘူးကွာဘုသမမှန်ပါပါမြင်ရတယ်မမြင်ပါဘူးဘာကြောင့်တုံးလို့မေးတဲ့အခါကျတော့ဝိဇ္ဇာတဏမချုပ်လို့သဘောကျဘာမချုပ်လို့ပါဝိဇ္ဇာတဏမချုပ်လို့တရားဓမ္မတို့နားလိုက်တဲ့ဖြစ်ချင်းနော်ဒီနေ့တော့ပြန်ဝိညာဉ်နဲ့တဏှာတော့ပြန်ချုပ်တဲ့ဤကိုပဲပေးပြီးဒကာဓမ္မတွေကိုလေးစားစွာနဲ့ပဲအလုပ်ခိုင်းရမှာပဲမာဝရီမြေကြီးတို့မြင်းမို့တောင်တို့ပျောက်ဖို့မြင်သေးတယ်ဒကာဓမ္မတွေမိုင်မဲမှုနဲ့ရှင်းမှုခဏချင်းလှဲ့နေတဲ့ဥစ္စာကုန်နိုင်မယ်ပြတ်နိုင်မယ်ဒီဒုက္ခဆုံးနိုင်မယ်ဆိုတာငါမမြင်ဘူးဟေ့ဘုရားကဘုရားကတန်ရုပ်ပါလိတော့နော်သမန်တေချောက်ရကောင်းပါ။ဟုတ်ပါဘူး။ဘာကြောင့်တော့မေးတဲ့အခါကျတော့အဝိဇ္ဇာတဏှာကမချုပ်လို့မိုင်မဲမှုနဲ့ရှင်းမှုလှဲ့နေရတာ။ဟုတ်ပါဘူး။ရှင်းမလား?ဘာမချုပ်လို့ပါလဲ?ဝိဇ္ဇာတဏှာမချုပ်လို့ပါဘူး။ဒါရင်မြေကြီးပျောက်ဆရာရှိသေးတယ်၊မြေမို့ပျောက်ဆရာရှိသေးတယ်၊သမုဒ္ဒရာရေခမ်းဆရာရှိသေးတယ်။မင်းတို့မိုင်မဲမှုရှင်းမှုစခန်းတတ်ဖို့ရငါမမြင်ဘူး။ဘောကြ။ရပါဘူး။နင်းလာလိုက်တဲ့ဖြစ်ချင်းတရားဓမ္မတို့အမှန်တမ်းမှကြောက်ရကောင်းနေပြီနော်အမှန်တမ်းမှကြောက်ရကောင်းနေပြီဒကာဓမ္မတွေခွန်ကြီးအမိဖာတွေလည်းနေရင်ကြီးကောင်းမှတွေလည်းနေတာသိလို့မျက်လုံးလေးဒီတိုင်းမြှိတ်လိုက်လို့ရှင်းရင်ခင်ဗျားတို့သုပတိဆိုတာမမျော်နဲ့နဲ့မှန်ပါဗျာသုပတိမမျော်နဲ့နဲ့ဘုံဆိုရင်ဒကာရယ်ပဲလေးပဲရောက်ကုန်မှန်ပါဗျာအမှန်တမ်းကြောက်ရကောင်းမှန်ပါဗျာဒါကြောင့်ဒကာဓမ္မတွေက၆ခေါ်တဲ့တရားလို့မောင်းမိနေတဲ့တစ်နေ့လုံးဝိပဿနာဉာဏ်လေးကတဏှိတော့အကုသိုလ်ဖြစ်နေတာနဲ့ဆိုလို့ရှိရင်ဥပဒနာဉာဏ်ကခွန်ရမဟုတ်နဲ့ချင်းလျှက်စက်တစ်ချက်လင်းတော့ခင်ဗျားတို့မချေမိဘူးတဲ့မှန်ပါပါဘုခမောင်ချေပြီပါချေပြီပါဘုရားအဲ့ဒီတော့ကဲမာလေးကနင်းနေပြီနော်ပို့မာလေးကမှန်ပါပါအမေပို့မာလေးကအများကြီးဆိုတော့ညှော်နှင်းချက်မရှိဘူးညံ့ညံ့မိုက်ဆိုင်ဖို့ဆိုင်လှုပ်လိုက်တရားဓမ္မတို့တစ်ချက်တည်းရင်ဖြင့်ခဏခဏပြောတယ်ကြောက်ခဲရေကြဘယ်တော့မှမပေါ်ဘူးတဲ့မှန်ပါဗျာပေါ်နိုင်ရမြင်လားမြင်ပါဗျာအဲ့ဒါကြောင့်ကိုဟာလင်းနဲ့ကိုတင်းတင်းပြီးကြလားတော်တော့ပေါ်တန်းတော့ပေါ်တလောက်ဆင်းဖြင့်ပြေပြောပြီးလို့များ
မောင်းမဲ့လိုက်ပါနဲ့တကယ်မဆက်အောင်လုပ်ပြပါမှန်ပါဗျာရှင်းမလားတကယ်မဆက်အောင်လုပ်ပြကြပါတဲ့ဒါအမြင့်ကျယ်ခြင်းနဲ့ဘုရားကလည်းဟောဆရာသမားကလည်းဘုရားရှိကညာနေယူပြီးတကလားပြောတာဖြစ်နေတော့ပို့ပေါ်ကလေးနဲ့ဟောတို့တော်တော်သေးရဲ့သေပြောပြီးသေပြောပြီးမြတ်သူများပြောတဲ့ညာနဲ့သွားပြီးမလုပ်လိုက်ပါနဲ့မှန်ပါဗျာသောတာပတ္တိမံမရသေးသေးကာလပါတယ်ဘယ်ဟာမှစိတ်မချရမှန်ပါဗျာဘုရားမှာလာပါဗျာသိမချရသေးဘူးအပယ်လေးပါသောတာပတ္တိမံမကြတဲ့ပုဂ္ဂိုလ်မှန်လို့ရှိရင်အပယ်လေးပါမကောင်းနိုင်တဲ့ပုဂ္ဂိုလ်ရလို့ရှိဘူးကွာပြာပြာသဘောပါပါဘာဟင်္ဂါပြင်းဒကာဓမ္မတွေဒီမှဆိုက်ဖို့ရလဲမနေ့ကပြောတော့အမှန်ရှင်းမှန်ပါပါဥက္ကမောင်တို့ကြားတယ်မနေ့ဟမ်မှန်ပါပါသစ္စာတရားနာပြီးအစ္ဆတခန္ဓာကိုယ်မှာဒုက္ခသစ္စာမြန်နှလုံးသွင်းလိုက်ပြီးတာပဲကွာဆိုတော့တတ္တပရိမေရပြီကမလွယ်ဘူးလားမှန်ပါပါမနေ့ကပဲဟောပါတယ်ကောင်းနေတာပြင်းဒကာဓမ္မတို့ကဲအခုပြောတာကောဖះဟောတာရောဆရာသမားပြောတာရောယုံကြည်ကြပါဘုရားဟောတို့မှာကိုးစားရအားထားရလက်ကင်မရှိသေးပါလားမှန်ပါဘုရားအပယ်စိတ်ချရတဲ့လက်ကင်မရှိသေးပါဘုရားလုံးလည်းပါအောင်ဒါပြင်လက်ကင်လေးမြည်အောင်ဓရမတို့စိတ်ချရအောင်လုံးလိုက်စမ်းပါဘုရားစိတ်ချရအောင်လုံးလိုက်စမ်းပါဘုရားဆိုတော့ခမောင်းမင်းမိပါလို့ပဲဘုရားသခင်ကိုရမကြီးဟာအလွန်တိုက်တွန်းရှာမှန်ပါဘုရားအလွန်တိုက်တွန်းရှာပါတယ်တဲ့မင်းတို့အတွက်ကွာတဲ့အကုန်ကဲတင်နိုင်မယ်ဆိုလို့ရှိရင်ဟောဒီကလန်နေကိုရှေ့စိုက်ထောင်ထားဟိုဘက်ဆက်ကြလာချင်လန်နေပြေတော့ဒီပေါ်မှာငါအာရမောက်ပြီးပြေးပြီးဟိုဘက်ကိုမင်းတို့ရောက်ရင်ငါရောက်သွားမယ်လို့ဆိုရင်ငါသိခံပြီးအရောက်ကူးမယ်တဲ့ဟိုဘက်ရောက်ရင်မင်းတို့အကုန်နိဗ္ဗာန်ကဲတင်နိုင်တယ်ဆိုလို့ရှိရင်ငါကူးရဲတယ်ဒါလောက်တော့တနာတယ်ဆိုတာဒီကမှာငါလာပါငဲရစီရင်ငါလာပြန်အမနာကြီးကျယ်တယ်ဆိုတာသိနေတယ်အဲ့ဒီကြီးကျယ်တဲ့ညာနဲ့ပြောနေတာလို့မှတ်လိုက်ချင်ပါဘူးကြီးကျယ်တဲ့ညာနဲ့ပြောနေတဲ့ကိုရောကြီးဖြစ်လေတော့ကြောင့်မရလို့ရှင်စိတ်မချလိုက်ပါနဲ့မှန်ပါဗျာဘုရားကသေးပြောပြီလို့ရက်သေးကပြောပြောရွာသေးကပြောပြောဘုရားမမယုံနဲ့မှန်ပါဗျာသရူဟောကောရိစ္စဝိပ္ပမုတ်တော်လို့ဘုရားကဟောတာကသဟဝတ္တဒသနာသမရာယာဆိုတော့သောတာပတ္တိမံနဲ့နိဗ္ဗာန်မြင်မှအပယ်လေးပါးမကြတာလို့ပြောထားတော့ဥပါရဉ္ဇဖြစ်ဖြစ်ဘာသူများပြောတာယုံကြလို့သေးလားဖြစ်ပြန်ရာရီတာလွတ်တယ်အမြဲလွတ်လို့ဟောရလားမဟုတ်ပါဘူးအဲ့ဒါတွေထောက်ကြည့်တော့မှာဩတို့ဆရာဘုန်းကြီးကလည်းဒါရအောင်လုပ်တယ်တို့မှဒါဒီလက်ကင်မှမရှိသေးလို့ရှင်ဖြင့်တခါတော့ဘယ်ရောက်မှလက်ကင်မရှိတဲ့အိဗယ်နဲ့အထူးထူးရောက်နေပါဘောလားဆိုတော့ကဲမမှားရလိမ့်မယ်မှားရပါဘူးဘုရားရင်တော့မှတ်တယ်ဘူးလားမှတ်တယ်ပါဘုရားအဲ့တော့ကိုဟာလင်းနဲ့ကိုဘသူကဘာပြောပြောခုဆရာသမားပြောတာနဲ့ဘုရားဟောတာတော့မှားလိုက်မှားပါဘူးဘုရားကသာဝတ္တဒသနာသမရာယဆိုတာဘုရားကဟောတာမှားပါဘူးဒသနာသမရာယသောတာပတ္တိမေနဲ့နိဗ္ဗာန်ကိုမြင်နေတဲ့ကွာမှားပါဘူးဘာဝတကွာသာခြင်းသရဝပါရိစ္ဆာ၄ပါးသောဘယ်တော့မှဝိပ္ပမုတော်လွတ်ပြီဟောသည့်ဖြစ်နိဗ္ဗာန်သောတပတိမေကလေးရမှာမင်းတို့အပယ်လေးပါးမှာလွတ်တယ်ဆိုတာသိသိချာချာပါကျန်တန်ကအေးပြီစိတ်ချပြီကျွတ်တော်တော့အပယ်မသွားဘူးလို့ဒီလိုလုံးနေနဲ့ကွာဆိုတော့လေးစားစွာပြောတဲ့စကားမှန်ပါဘူးဆိုရက်ကလားမှန်ပါဘူးဒါသာဒီပါဠိလေဥပမာမျိုးလေးရပါတယ်ဦးဇေယျတို့လည်းရပါတယ်ရပါတယ်တဲ့အဲ့တော့ဒါကဘုရားမြတ်ကြီးကိုယ်တိုင်ထောက်ခံတဲ့ပါဠိမဟုတ်လားဗျာမှန်ပါပါဘူးကဲသူကိုယ်တိုင်ထောက်ခံတဲ့ပါဠိလေးဖြစ်နေတော့ဩဒါယမတို့ဒီအပယ်လေးပါးမှလွတ်ပါကလားဆိုတဲ့ဥစ္စာဥပါဒင်သိကြပါလားသိကြပါဘူး။ဒါကြောင့်ဘုရားပါပြောပြောမင်းတို့တော့ကွာစာလေးကြည့်ပေးလေးကြည့်နေမင်းတို့ကတော့သူတော်ကောင်းစိတ်ကလည်းများပါပြီနဲ့မင်းတို့တော့အပယ်လေးပါးလွတ်ပေါ်လို့သူများပြောတဲ့ညာနဲ့ယုံနေနဲ့မှန်ပါဘူး။ရှင်းမလားရှင်းပါဘူး။သူများပြောတဲ့ညာနဲ့ယုံမယုံနဲ့ကိုကိုယ်တိုင်ဒုက္ခရှုတဲ့နိဗ္ဗာန်ကိုကိုညာနဲ့မြင်အောင်လုပ်ပလိုက်မှန်ပါဘူးအဲ့ဒီလိုဆိုရင်တော့သူများပြောတာလဲဝန်မသားနဲ့တော့ကိုယ့်အကူစိတ်ချလိုက်မှန်ပါဘူးဒီကမောင်ကျေနပ်ပလားကျေနပ်ပါအဲဒီနေ့တော့ဒီရအောင်တော့ဖြင့်ဒကာဓမ္မတွေပြောတော့ပြောရမှာပဲတဲ့ဒါရင်ကိုလာခဲ့တဲ့ဖြစ်တွေအယုတ်ဆိုးတဲ့ဇက်ကြီးခင်းလာခဲ့တာတော့ဖြင့်ကျေနပ်ပလားကျေနပ်ပါဘူးဗျာဘာတွေများလဲနေတယ်ကဲမှန်ပါဘူးကျေနပ်ပါဘူးလိမ္မာမှုနဲ့ကျမ်းသာမှုဘယ်တော့မှတွေးခဲ့သူတွေးခဲ့ပါဗျာကဲဥက္ကမောင်မိုင်မမှုနဲ့ဆင်းရဲမှုဆိုတော့တလဲစီတဲ့မှန်ပါပါဗျာလိမ္မာမှုနဲ့ချမ်းသာမှုကမတွေ့သေးဘူးဗျာလိမ္မာမှုဆိုရမကင်ချမ်းသာမှုဆိုရနေပါဘယ်တော့မှမရခဲ့ဘူးတဲ့အဲ့ဒီတဲ့ကတတိတော်တို့ပြင်ဗျာအပင်နေရတာသိကြပါတယ်ဆိုတာ
ဥပါဒံဘာမြင်ကြလို့သေးလဲလူပါဘာဘာလို့မိုင်မဲမှုနဲ့ဆင်းရဲမှုရည်လဲနေရဆိုတော့မိုင်မဲမှုဆိုတာကအကုသိုလ်တရားတွေဆင်းရဲမှုဆိုတာကခန္ဓာရတဲ့ဒုက္ခတွေပဲလေးပါရောက်ရတဲ့ဒုက္ခတွေဥက္ကမောင်းဒါတွေမဟုတ်လားဗျာမှန်ပါဘူးအဲ့တော့ဈာန်မှုနဲ့လိမ္မာမှုနဲ့ဈာန်မှုကဘယ်တော့မှမတွေ့ဘူးလို့ဆိုထားတဲ့ဖြင့်လေဘယ်တော့မှမညာနဲ့ချက်တို့မပေါ်ဘူးမှန်ပါဘယ်တော့မှဈာန်မှုဆိုတဲ့နိဗ္ဗာန်လဲအမြန်အပြည့်နဲ့မရဘူးမှန်ပါဘူးတဘောကြမှန်ပါအဲ့တော့ချက်တို့အယူဆိုးလာခဲ့တာတွေဒီစမသိရင်တော့ဖြင့်မိုင်မဲမှုနဲ့ဆင်းရဲမှုလမ်းပြန်သွားနေဦးမှာပဲမှန်ပါဘူးရှင်းမလားရှင်းပါပြီ။ဒါကပညာစင်ကြဆုပင်ချင်းစင်ချင်းရှိသေးတယ်။ဘယ်နဲ့ဘယ်နဲ့သတိပေးတော့မြန်မြန်လားနင်းနေလားမြန်မြန်ပါ။ဟောနင်းနေကြတော့တယ်ဗျာ။နေပြီးတော့တွေကအလကားဖြစ်ကုန်ပြီ။အခုကတေကန်ကြီးတွေလုံနေရတာ။နေပြီးတော့တွေကပြီးခဲ့ပြီ။အခုတရားနာလာကြတဲ့ပုဂ္ဂိုလ်တွေတရားဟောတဲ့ပုဂ္ဂိုလ်တွေကယနေ့ကနေ့ပြန်လာသမားကနားနေတာ။ဟုတ်ကဲ့မောင်အချိန်ပိုင်းမှာအချိန်ပိုင်းလို့တဲ့ပုဂ္ဂိုလ်တွေဆိုတော့ဓမ္မတို့များများလို့သလားနင်းနေလို့သလားနင်းနေလို့အဲနင်းတော့လေးမှဗိုက်သမီးရှိပွားရေးကရှုပ်ပြီးဒီကလာနေဦးမယ်ဆိုလို့ရှိရင်တော့ဩလာရလန်းပြန်ရုံပဲရှိတော်တယ်လာရလန်းကအဖေကဘူးပြန်တော့လေအဲ့ဒီပဲပြန်ရတော့မယ်ဆိုတာဥက္ကမောင်သိကြပါလိမ့်မယ်အဲ့ဒါကြောင့်ခင်ဗျားတို့ကသားဒီသမီးဒီဆွေဒီမျိုးတွေနဲ့နင်းတို့အတွက်ငါတို့အတွက်ရှုပ်လိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့မရှုပ်ပါနဲ့ကိုးစားကိုသိမ့်စားပါလို့သတိပေးလိုက်ပါရဲ့မှန်ပါပါဦးဇာယသူများအတွက်ဒီထည့်ပြီးစကားပြောမနေစမ်းပါနဲ့နောက်ကဓမ္မတွေရောဟိုပုံမှန်မှုနဲ့ဆင်းရဲမှုမှမသိရသေးတဲ့ဆိုမှမှန်မှန်မှုဆင်းရဲမှုပွားတာတွေအလျှောက်ပြီးဒီကလာခွန်ဆန်တောင်းတွေးနေလို့တော်ပါမလားတော်ပါပါအဲ့ဒါနဲ့ကိုးစားကိုသိမ့်ပါဒီပြားတွေအပူတွေအပူတွေအပူတွေဆိုပြီးထားရစမ်းပါမထားရဘူးလားခင်ဗျားတို့ထားပြအောင်ထားသာပြောင်ထားပါတဲ့သာပြောင်ထားပါ gain ဒါဖြင့်ဒကာဓမ္မတို့မိုင်မဲမှုနဲ့ဆင်းရဲမှုပါဘယ်ကလာတုံးလို့လက်သက်ရှာတော့ညီကြီးမြတ်မှုတောင်ပျောက်เสียရှိသေးတယ်တကအဝိဇ္ဇာတဏ္ဍာမပျောက်ရင်လာနေမှာပဲပါတယ်တော့ဝိဇ္ဇာဆင်းရဲမလားဘယ်နဲ့ကြောင့်ဒီအဝိဇ္ဇာတဏ္ဍာကလည်းဘဒ္ဒဝါတွေကိုမိုင်မဲမှုဆင်းရဲမှုလက်အောင်လုံးနေပါလိမ့်မလို့လို့မေးဖို့မလိုဘူးလားမှန်ပါပါအဲ့တော့မင်းတို့ကအတုတ္တဝါပုထုဇဉ်တော်ဖြစ်နေတယ်တဲ့အကြမ်းမြင်မရှိတဲ့ပုထုဇဉ်ဖြစ်နေလို့မင်းတို့ဒီလိုကြုံနေရတာမှန်ပါဘူးဗျာ။ဟောဗျာ။ဘာပုဂ္ဂိုလ်ဖြစ်နေလဲ။အတုတ္တဝါပုထုဇဉ်တော်ဖြစ်နေလို့မိုင်မဲမှုနဲ့ဆင်းရဲမှုတွေလဲနေရတာတဲ့အဝိဇ္ဇာတနာကျိုးဆွဲသလိုကာနေရတာတဲ့ဘာကြောင့်တုံးဆိုတော့မှအတုတ္တဝါပုထုဇဉ်တော်အကြမ်းမြင်ကလည်းမရှိပုထုဇဉ်ကလည်းဖြစ်အကြမ်းမြင်မရှိဆိုတာကတော့အကြမ်းလည်းမရှိဘူးဆိုတော့ဉာဏ်နာမရှိဘူးအမြင်မရှိဘူးဆိုတော့ဉာဏ်မျက်စိမရှိပါဘူးဒါပြန်ဉာဏ်မျက်စိနဲ့ဉာဏ်နာမရှိဘူးသဘောကျလားဘာမရှိတာဉာဏ်မျက်စိနဲ့ဉာဏ်နာမရှိဘူးတဲ့ဒါကပုထုရှင်တဲ့ပုထုရှင်ဆိုတာကိလေသာပေါ်များတာကိုပုထုရှင်ဆိုတယ်ဉာဏ်မျက်စိနဲ့ဉာဏ်နာမရှိတဲ့အထံအမိုက်ကပေါ်သေးတယ်ကွာအဲ့ဒါကြောင့်ဝိရဒနာမချုပ်တာဒါကြောင့်ပိုင်မဲမှုနဲ့ဆင်းမှုနဲ့နေရတာဘောဗလာအကြောင်းကျိုးတွေဇက်ခင်းလာတာကတော့ဆိုးပါလားဟုတ်ပါဘူးဘုရားရေအဲ့ဆိုးပြီနော်ဒါပိုင်မဲမှုနဲ့ဆင်းရဲမှုဒီတရားဓမ္မတို့ပြိဿသမုပ္ပါပိုင်မဲမှုနဲ့ဆင်းရဲမှုကြီးလက်နေရတာဘာကြောင့်လဲဆိုတော့အဝိဇ္ဇာတနာမချုပ်လို့သဘောပါလားဒီကမှာပါတယ်ဝိဇ္ဇာတနာမချုပ်လို့ပါလားအဝိဇ္ဇာတနာဘယ်နဲ့ကြောင့်မချုပ်ပါလဲမလို့ဆိုတော့အတုတ္တဝါပုထုဇဉ်အတုတ္တဝါပုထုဇဉ်တော်ဆိုတဲ့ဒကာဓမ္မတို့မျက်လုံးကနာပင်ကိလေသာပေါ်တဲ့လူဖြစ်နေလို့မှန်ပါဗျာမျက်လုံးကနာပင်ကိလေသာပေါ်လို့ပါဗျာရှင်းမလားမျက်လုံးကရောသာမန်နားရရောအဲကိလေသာကပေါ်ပါဗျာအမှန်တည်းမျက်လုံးနဲ့ကံတင်နားနဲ့ပင်တယ်မိုက်လိုက်တယ်ဖူဆန်လို့ဆိုတော့ပေါ်ရောပေါ်ဗျာမှန်ပါဘာရင်သိလွန်နေပြီကမှန်ပါဗျာဒါကြောင့်အတုတ္တဝါပုထုဇဉ်တော်ဆိုတဲ့ဥစ္စာပေါ်လာဒါကြောင့်အတုတ္တဝါပုထုဇဉ်တော်ဖြစ်သွားတော့ကိုဉာဏ်လုံးမရှိဉာဏ်မျက်လုံးမရှိဉာဏ်နာမရှိပဲနဲ့ကိလေသာပေါ်တဲ့ပုဂ္ဂိုလ်တူတောဖြစ်ပြီးဒီကလာနေတာနေတော့ကိုတဲ့ခင်ဗျားတို့ဒီကားလဲဆိုဝိဇ္ဇာနဲ့တဏှာကမချုပ်ဝိဇ္ဇာတဏှာမချုပ်တော့ခန္ဓာတဏှာကမိုင်မဲမှုနဲ့ဆင်းမှုသာလဲတော်တယ်ခန္ဓာတန္တရာလေးမှန်ပါဘူးသိနေပလားသိနေပါဘူးဘုရားအကြောင်းကျိုးသုံးခုဆက်ပြရနေကြနော်မှန်ပါဘူးကဲမိုင်မဲမှုနဲ့ရှင်မှုပဲလားဥက္ကမောင်ကြီး
ဝိဇ္ဇာတဏှာကလာတယ်ဝိဇ္ဇာတဏှာကလာမှန်ပါလားဗျာဝိဇ္ဇာတဏှာကဘယ်ကလာတော့သာဓုတာပါအဲဉာဏ်ဒီဉာဏ်မျက်လုံးဉာဏ်နာမရှိတဲ့ကိလေသာပေါ်တဲ့ပုဂ္ဂိုလ်ပြန်ဒါဖြစ်ခဲနေတယ်တရားဘောမေရသံတရားဒါတွေဖြစ်နေတယ်ရှင်းမလားရှင်းပါဘောင်းပြီဒါဖြင့်ဓမ္မတို့အဲ့ဒီပုဂ္ဂိုလ်ကိုခွန်ကြီးကဘုရားကြီးကိုယ်စလဲလှုပ်ပြီးတုတဝါရိယသာဝကောဖြစ်အောင်လှုပ်တော့မှန်ပါဘုရားဘာလှုပ်ပေးမှာချင်းတုတဝါရိယသာဝကောဟဲ့အတုတဝါကတုတဝါဖြစ်ရမှာမဟုတ်ဘုဒ္ဓဇနောကအရိယသာဝကောဖြစ်ရမှာအရိယတို့ဤတပည့်ဖြစ်ရမှာဒီလိုဆိုလို့ရှိရင်ဖြင့်တုတဝါဆိုသဖြင့်ဉာဏ်ဉာဏ်နဲ့ဉာဏ်နာရတော့မယ်မှန်ပါဘုရားအရိယသာဝကောဆိုသဖြင့်ကိလေသာခေါင်းပါတဲ့ပုဂ္ဂိုလ်ဖြစ်သူရောက်ရတော့မှန်ပါဘုရားအဲ့ဒါရောက်မှနေရာကြတော့မယ်ဆိုတာသဘောကျ။ကျပါဗျာ။ဒါဖြင့်ဘုရားဓမ္မတို့တုတ္တဝါရိယသာကောဘက်ကိုအခုကူးရင်ကူး။မကူးလို့ရှိရင်ဖြင့်ခင်ဗျားတို့ဉာဏ်ကန်းနာခင်ဟုတ်လား။ပြိဇာဘောဓာနဲ့အဝိဇ္ဇာတဏမချုပ်။မချုပ်တာနဲ့ပဲမိုင်မဲမှုဆင်းမှုဆိုတဲ့ခန္ဓာတန်ត្រာလှည့်ကြပြီတော့။အကြောင်းကျဆက်မိလား။ဆက်ပြီပါဗျာ။အဲကြောင်ကျဆက်မိတော့မှတရားဓမ္မတို့ကဲကျွတ်တို့ပြင်ပြင်းသေးလေးကပေါ်ကလာနှလုံးထဲပါပဲပြင်ကြတာသုတဝါရိယသာဝကောသုတဝါသုတဝါဆိုတာမျက်စိရောနာရောညာမျက်ညာမျက်စိညာနာရှိရမှန်ပါပါအရိယသာဝကောဆိုတော့ကိလေသာပေါ်များတဲ့ပုဂ္ဂိုလ်ဖြစ်မှာကိလေသာကခေါင်းမတဲ့ဖြစ်သူရောက်သွားပြီတပည့်ကြဒါပြန်သုတဝါရိယသာဝကောဖြစ်အောင်လှုပ်ကြကဲအင်းဒါဖြင့်ဂရမတို့ဒီလိုမှမဟုတ်တော့ဘူးရှင်မျက်မို့တောင်ပျောက်เสียရှိစွတ်တို့ဒီမိုင်မဲမှုနဲ့ဆင်းမှုလှဲ့နေတဲ့ဥစ္စာမပြရှင်နဲ့ကြအမှန်တန်ဆိုးရနေတယ်နော်ဘယ်နဲ့ကြောင့်တော့ဒီဥစ္စာအတုတဝါပုထုဇဏောဖြစ်ရပါလိမ့်မလဲလို့မေးတဲ့အခါကျတော့ဂရမတို့လွန်ခဲ့တဲ့နဲ့ကလည်းဟုတ်ပါလိမ့်မယ်မှန်ပါတယ်ဟုတ်ပါဘူးအိုးမင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်กว่าတဲ့ဘာဖြစ်နေတယ်ဆိုတော့မင်းတို့ကပုံရမ်းရမ်းကိုငါခိုင်းတယ်လို့လည်းမင်းတို့မအောင်မိပါနဲ့တဲ့ဘုရားခင်ကိုရုဏာကြီးကမင်းတို့ဖြစ်စဉ်ကတော့ဟောဒီကရှည်တိုင်းနဲ့တူတူกว่าတပည့်ကြဒီဘက်ကကျိုးနဲ့တူတူกว่าဒီဘက်ကပါပါလိမ့်ရှည်တိုင်းပါဘယ်ရှည်တိုင်းဒီဘက်ကပါပါလိမ့်ကျိုးပါတဲ့ဒီဘက်ကဟောတယ်လဲပတ်တယ်နော်ဒါကတော့ရရင်ကြီးအဲ့ဒီမှာခွေးမှာလေဘတ်တက်ပြီးဒီကလာနေပါတယ်တဲ့လေဘတ်နဲ့ကျိုးနဲ့လည်းဆက်လိုက်တယ်ဒီကခြေတိုင်းနဲ့ဆက်ထားတော့ဒီခွေးကလက်ပြီးဒီလိုနဲ့သာပြေးတယ်ဘယ်မှဒီတိုင်းမကျုပ်ဘူးတဲ့မှန်ပါပါတပည့်ကြခွေးရဲ့ကိုလေဘတ်တက်ထားတယ်ဥပဒေရလေဘတ်နဲ့တကကျိုးနဲ့လည်းဆက်သွယ်လိုက်လေဗျာဆက်သွယ်ပြီးဒီကလာမြဲလာတော့တိုင်မှာခြေလိုက်လေဗျာဒီခွေးဒီရှင်ကြီးဆွန့်လိုက်ဒီနေရာရှင်ငယ်ဆွန့်ပါနေရာအဲမွေးတော့ရောဒီနေရာတွေ့တော့ရောဒီနေရာပါဩော်ဒီခွေးဒီကားလည်းရှင်ဖြစ်စဉ်ကဖြင့်ဥက္ကမောအတော်ရုပ်ဆိုးဆိုးပါပါဒီတိုင်နာလည်းမခွာနိုင်ဒီကျိုးလည်းမပြဒီလည်းပါကလည်းမပြုတ်ဩော်ခွေးတွေဒီခွေးနေနေရတာဒါပါလားသဘောပါကြဟာခွေးတွေဒီခွေးနေနေခဲ့ရတယ်ဆိုတော့နောက်ကဒါပဲတဲ့အဝိဇ္ဇာတဏမချုပ်တဲ့ပုဂ္ဂိုလ်နေပုံကဟောဒီခွေးတွေတည်ပြီးခွေးနေနေတာပဲတဲ့နော်ဥစ္စာဘယ်တော့များဖျားဟောတော့မလဲဟုတ်ကောဟုတ်ဘူးလားတဲ့အဲ့ဒါမှသေသေးချာချာစဉ်းစားပါတဲ့တန်တရားထဲမှာခွန်းကဆင်းရဲမှုနဲ့မိုက်မဲမှုနဲ့ဆင်းရဲမှုနဲ့ပဲချိန်ကုန်ရတယ်ဆိုတော့ဟောဒီခွေးတိုင်းกว่าသဘောကျဗလားဘယ်လိုဘသူတဲ့ဟောဒီခွေးတိုင်းဟောဒီခွေးဟာသူ့မှာလယ်ဘက်ကလည်းတတ်ထားတယ်လယ်ဘက်နဲ့ကျိုးနဲ့လည်းဆက်နေတယ်ပြီးတော့စိုက်ထားတဲ့တိုင်ကြီးကိုလည်းကျိုးနဲ့အချီပြီးတော့ဖြင့်ဒီခွေးဒီကားလည်းရှင်မွေးတော့ဒီကျိုးနဲ့ဒီတန်လန်းနဲ့ဒီလေဘာနဲ့မွေးလာတာပဲဒီတိုင်ကြီးပါမွေးလာပြီဒီနေရာနေဒီနေရာသေးဒီနေရာချင်းချင်းဆုံးသဘောကျဘယ်မှမရွှေ့နိုင်ဘူးဘလောက်များနဲ့နာတယ်ဆိုတော့ပေါ်ကြဒီကောင်ရေးတာဖခင်ဥပမာပေးလိုက်ဟုတ်လားအဲ့ဒါကဲဒီထဲမှာစင်္ကြာကြည်စံဃာရမတို့မိုင်မဲမှုနဲ့ဆင်းရဲမှုနဲ့ပဲချိန်ကုန်နေတယ်ဆိုတော့ပေါ်ပါလားကိုင်းတာဖြင့်ဘုရားဓမ္မတို့တိတူဖြင့်ဘုရားသခင်ကိုရုဏာကြီးကလေဘတ်တက်တဲ့ခွေးကျိုးနဲ့တန်လန်းကြီးနေပြန်တယ်တိုင်လဲခြေသားပြန်တယ်ဆိုတော့က
ကျိုးလို့ဆုံးမှာတော့ဘယ်မှမသွားတတ်တဲ့ခွေးတော့အမှန်ပြနေပြီမှန်ပါဘူးဖြစ်သေးဘူးလားဖြစ်ပါတယ်ဗျာ gain ဒီလောက်တောင်ကျွတ်တည်းအနေကဖြင့်ခွေးနေနေပြီခါလာခွေးတွေတဲ့ဆက်ကြီးခင်းခဲ့ရပါတယ်ဆိုတဲ့ဥစ္စာဖြင့်မှန်လာပြီသဘောကျဘယ်လိုနေခဲ့ရပါလဲခွေးတွေခွေးတွေအဲခွေးလို့နေခွေးလို့တည်ခဲ့ရတယ်ဆိုတာတတ်တမ်းနေရာလုံးပါပဲမှန်ပါဘူးသဘောပါမှန်ပါဟောရကပုထုဇဉ်အတုတဝပုထုဇဉ်ဟောခွေးကပါလေအတုတဝပုထုဇဉ်အဲ့ဒီခွေးမှာတဲ့တရားဓမ္မတို့တဲ့ဒိဋ္ဌိဒီဟူသောငါငေါ့ဆိုတဲ့ဒိဋ္ဌိလည်းပါကြီးကဒီခွေးရှိနေတယ်မှန်ပါဗျာကိုယ်ကိုယ်ငါထင်နေတယ်ဆိုတာမရှိဘူးလားရှိပါဘူးဗျာဒါဖြင့်ခွေးမှာပါရစ်တတ်တာဒိဋ္ဌိလည်းပါတတ်တာဒိဋ္ဌိလည်းပါတတ်ထားတဲ့အခါကျတော့ကိုမခင်ဘဘူးခင်မလဲဆိုပြီးဒီကလာတဏှာရှုကလည်းတခါတော့ပါတယ်မှန်ပါဗျာသဘောကျဒီတဏှာရှုကလည်းကိုဖြစ်နေဆိုတဲ့ဖြင့်ခန္ဓာ၅ပါးရိသခြိဆိုင်နေရဆက်နေတယ်မှန်ပါခန္ဓာ၅ပါးကိုလောက်ပါဘူးမှန်ပါခွေးကဘုဒ္ဓရှင်ပုဂ္ဂိုလ်ဗျာအတုတ္တဝဘုဒ္ဓရှင်ပုဂ္ဂိုလ်မှန်ပါခန္ဓာ၅ပါးခြိဆိုင်တဏှာရှုဒိဋ္ဌိကလည်းပါကဲဒကာဓမ္မတို့ခွေးကဘာပါလဲဘုရုရှင်လည်းပါကသဏ္ဍာကအဲသဏ္ဍာကကျိုးတဲ့ခန္ဓာ၅ပါးကအဲခန္ဓာ၅ပါးရှိတိုင်းမှာသဏ္ဍာရင်းဆိုတော့ခင်မှုကျိုးနဲ့ငါကိုထင်းနေတဲ့ဒါခါတဲ့ဒိဋ္ဌိဟာတဲ့ဒီခွေးသိဆိုတော့ဘုရုရှင်ပုဂ္ဂိုလ်မှာဘယ်တော့မှမပြုတ်ဘူးတဲ့အတုတ္တဝဘုရုရှင်ပုဂ္ဂိုလ်မပြုတ်တော့ဘူးတဲ့ပြုတ်သေးရလားပြုတ်ပါဘူးအတုတ္တဝဘုရုရှင်ပုဂ္ဂိုလ်မှာပြုတ်သေးရလားပြုတ်ပါဘူးထက်လိုက်တဲ့ဖြစ်ချင်းအခုလည်းမပြုတ်သေးလို့ခက်သေးအခုလည်းမပြုတ်သေးလို့ခက်ပါသေးတယ်ပြုတ်အောင်လို့ကြံစမ်းပါအောင်ဆိုတာကိုသတိပေးပါရစေ။မှန်ပါဗျာ။လှုပ်ချိန်မရောက်သေးဘူးလား။မှန်ပါဗျာ။လှုပ်ချိန်ရောက်ပြီလှုပ်ချိန်ရောက်ပြီဥဝရေ။မှန်ပါဗျာ။ကဲသံဃာထဲမှာတပည့်တို့ဘယ်လိုနေရပါလဲ။ခွေးနေနေခွေးသေးသေးကြရပါရဲ့ဖေယား။ပေါ်ကြလားပေါ်ပါမှန်မြန်ပဲလို့နေကြပါဘူးဝိနေနေသွေးနေကြပါဘူးအဲလေဘာကောပြုတ်ပါရဲ့ပြုတ်ပါဘူးကျိုးကောပြတ်ပါရဲ့ပြတ်ပါဘူးတိုင်ကောကျိုးပါရဲ့ကျိုးပါဘူးဒီတိုင်ပဲလဲပါပြေးရအဲသေးတော့ရောဒီတိုင်ပဲဒီတိုင်ချင်းရင်သေယုံမမဟုတ်လားစားတော့ရောဒီတိုင်ချင်းရင်မစားဘူးအဲအနာပေါက်တော့ရောဒီတိုင်ချင်းရောအဲမြုပ်တော့ရောဒီတိုင်ချင်းရောမွေးတော့ရောဒီတိုင်ချင်းရောအမလေးတရားဓမ္မတို့ဘယ်လိုများနေခဲ့လဲဘယ်လိုများသိခဲ့ရပါလဲလို့ဆိုတာဖြင့်ပေါ်တော့ပါဘာပါဘုရားခွေးနေနေပြီခွေးသေးသိခဲ့ရပါလေခင်ဗျာဘုရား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 ဘယ်လိုများပေါ်ကြတော့ခွေးနေနေပြီခွေးသေးသိခဲ့ရပါခွေးနေနေပြီခွေးသေးသိခဲ့ရပါလေခင်ဗျာဆိုတာလက်ဘလက်ဘရမမရောက်ခဲ့ရပါဘူးကျိုးလက်ဘရမမရောက်ခဲ့ပါဘူးတိုင်လက်ဘရမမကျိုးခဲ့ပါဘူးဒီတိုင်လက်ပတ်ပြေးတဲ့အတုတ္တဝဘုသူသတော်နဲ့ပဲသိခဲ့ရပါလေခင်ဗျာလို့ဆိုရင်ဥပါရံဒါအလျှောက်လွဲသလားလုံလုံးပါလားဓမ္မတို့လုံလုံးနော်နော်ဒါအတုတ္တဝဘုရုဇနာဆိုတော့ဥက္ကမောစဉ်းစားအကြမ်းမရှိတော့ငါကိုလို့ခန္ဓာငါးပါးမခင်ဘူးဖြစ်ပါတယ်ဗျာငါကိုငါမခင်ဘဲဘုရုခင်မလုံးလို့ဘောခင်တဲ့တဏှာဝလာမလားလာပါဗျာဒါနဲ့ခန္ဓာငါးပါးကြီးကိုလည်းသူစွန့်နိုင်သေးရလားစွန့်နိုင်ပါခန္ဓာငါးပါးအနိစ္စခန္ဓာဒုက္ခခန္ဓာပဲမဲ့နိဗ္ဗာန်ညာနဲ့မဲ့သင်္ခါရုပ္ပခန္ဓာနဲ့စွန့်လိုက်ပြီแม่ญาณเนี่ยมีชุบปิ๊ดไปแล้วซ่อนหน่ายล่ะอะมาซ่อนหน่ายแล้วขันธ์5บาฉิไดงก็เลยขันไล่ตาหล่นลุตนาจูก็เลยขันไล่ตาหล่นลุฤทธิ์จูก็เลยง่าหาลุซ้อทายฤทธิ์เลยบักก็เลยง่าหาลุซ้อทายแต่เมี้ยนครับอัตตุตาปุถุชนဖြစ်တော့ဒါကြီးလည်းဆုံးနိုင်သေးရလားဆုံးနိုင်ဆုံးနိုင်တော့လေပတ်နဲ့ခွေးနဲ့ဟာจูနဲ့တိုင်နဲ့ဟာလှည့်တာပြေးနေတာသဘောပါလှည့်တာပြေးနေရတော့ကိုအော်တပည့်တွေဖြစ်စဉ်လေးနောက်တုန်းကဘယ်လိုများဖြစ်ခဲ့တုန်းပြောစမ်းမအောင်ခင်ဗျာငါဘိညာမင်းနဲ့မပြောဘူးဘိညာနဲ့ပုဂ္ဂိုလ်သားတော်နဲ့ပြောရင်တော့ဖြင့်ဒါတော့မမှန်ဘူးဒီအဘိဓမ္မာနင်းနဲ့တကယ်ခန္ဓာဖြစ်စဉ်နဲ့ပြောပါမယ်လို့ဆိုလို့ရှိရင်ဥက္ကမောကြီးခွေးနေနေခွေးတွေတည်ခဲ့ရတာပဲလို့ကပြောရုံပဲမှန်ပါပါသဘောကျလားသေချာရည်တွေမန္တတေသကြမင်းကြီးတွေပြမမင်းကြီးတွေဆိုတာကတော့ဖြင့်သူလည်းခွေးပါပဲတဲ့ဥက္ကမောစဉ်းစားစမ်းမှန်ပါပါအတုတဝဘုသူဇဉ်တော့ဟုတ်မဟုတ်ဟုတ်ပါဗျာဒါဖြင့်ငါ့ကိုဆိုတဲ့ဒိဋ္ဌိလည်းပါရှိမရှိရှိပါဗျာဒုက္ခဒုက္ခနဲ့တဏှာကျိုးရှိမရှိရှိပါဗျာဒုက္ခနဲ့ငါ့ဘာစွန့်နေရလားမစွန့်နေဘူးလားမစွန့်နေချိန်တိုင်းမြဲတယ်မှန်ပါဒါဖြင့်ပုဂ္ဂိုလ်တ attva ဖြစ်နေဖြင့်မြင်းမြို့တော့ဖြစ်ခဲ့တာမှန်ပါတယ်တဲ့ဓမ္မသဘောနဲ့ပင်ကိုအစ်စ်ကိုပြောရလို့ရှင်းဖြင့်တပည့်တော်နောက်တုန်းကဘာဖြစ်ခဲ့တယ်လို့ဆိုခွေးနေနေခွေးသေးသေးခဲ့တယ်မှန်ပါဗျာဒါပဲဖြေရမှန်ပါဘယ်လိုဖြေကြပါဘယ်လိုဖြေကြပါ
ဒါဖြင့်ယခုလိုအသိဉာဏ်ရှိတဲ့ဘုရားမှာဇာမသိမ့်တော့ပါဘူးဆိုရင်ဥာရေဒီခွေးစက်ကိုမသိမ့်ကြတာပဲသိတယ်ပါဘုရားဘာမသိဉာဏ်ကြတာခွေးစက်မသိဘူးဘာမလို့ခွေးစက်တော့သိမှုသိတယ်ဟုတ်ပါဘူးဒါကြမ်းမှာခွေးနေနေခွေးတွေသေးတဲ့ဆံများဘာမျိုးရောရှိရှိရှိသေးလားရှိပါဘူးဒါရင်ဘယ်လိုလုပ်ကြမလဲခွေးနေနေခွေးတွေသေးတဲ့ဆက်ကိုပြင်တပည့်ရုပ်ဖျားဒီဘွားကဒီဘွားကသိမ့်ပြရစီကမြန်ဆုံးကြီးနဲ့သိမ့်ပြရစီတော့လို့ဆိုဖို့ရတယ်ခင်ဗျားတို့အချိန်ရောက်ပါပြီရောက်ပါပါတတန်တရားလုံးကလည်းဒီတိုင်းကြီးမှာဝတ်ဆင်းပြီးကြတာဒီလိုကမပြုတ်ဖဲနဲ့ဒီကျိုးမပြဖဲနဲ့တခါတည်းဥပါရင်သိချင်းဆိုကြည့်သေးတယ်မသိခဲ့ဘူးလားသိပါပါဘုရားဒီကောင်ရှင်းတတ်ပါလားရှင်းတတ်ပါဗျာကောင်းပြီဒါဖြင့်ဒကာရမတို့ဒါဖြင့်ဒိဋ္ဌိဖြုတ်မှတဏှာပြတ်မယ်တဏှာပြတ်မှလည်းခန္ဓာတဏှာပြတ်မှသာလေတဏှာမရှိမှလည်းခန္ဓာကိုမလိုချင်ပါဘူးဒါဖြင့်ဒကာရမတို့အလုံးမလုံးရလို့ရှင်းမရဘူးအလုံးလုံးတော့မယ်ဆိုလို့ရှင်းတယ်ဘယ်ကစားမလို့ဆိုတော့အတုတ္တဝါပုထုဇဉ်ကယူပါအတ္တတော်သမုပ္ပါဒိဝေဒနာအတ္တတော်သမုပ္ပါဒိဆို။အာဒိဋ္ဌိဆွဲလို့ဖြစ်နေတာဟဲ့ဆိုတော့ဒိဋ္ဌိအရင်ဖြုတ်กว่าခင်ဗျာဟောဗျာ။ပါတယ်လို့ဒိဋ္ဌိဖြုတ်တော့ပါဗျာ။အတုတ္တဝါပုထုဇဉ်တော်ခင်ဗျားတို့ပါဠိတော်ရှင်းကျင်လာကြည့်ဥက္ကမောင်တို့နော်။တွေ့တဲ့ကြုံတဲ့အခါပေါ့ဗျာ။ယူပါအတ္တတော်သမုပ္ပါဒိဝေဒနာအတ္တတော်သမုပ္ပါဒိယူပါယုတ်ကိုအတ္တတော်ငှားယူသမုပ္ပါဒိရှုနေရောငါပဲဝေဒနာငါပဲလို့ဒီလိုရှုနေတဲ့အဲ့ဒါကြောင့်ဒီလည်းကောင်းပြုတ်တာကွာဒီပြုတ်မပြတ်တာကွာသဘောကျဒါဖြင့်ဒိဋ္ဌိမပြုတ်တဲ့သူကအနာကြီးနာပြီးခွေးနေနေခွေးတွေခဲ့ရသဘောပါဟုတ်လားဘာမပြုတ်လို့ပါလဲဒါဖြင့်ရှုဆိုဘာလို့ရမလဲဒိဋ္ဌိပြုတ်ရတော့မယ်ဆိုတာဥက္ကမောင်ကြီးလေးစားစွာမှတ်တော့ဒါပါဠိတော်အတိုင်းပြောရပါဘူးလားဥက္ကမောင်ဘာအတိုင်းပြောတာပါဠိတော်ပဲအတုတ္တဝါဘုဒ္ဓဇနောတဲ့အတုတ္တဝါဘုဒ္ဓဇနောဆိုတော့ရှင်ပြအတုတ္တဝါဘုဒ္ဓဇနောဘာလို့တတ်တယ်ဆိုယူပါအတ္တတော်သမုပ္ပါဒိယူပါယုတ်ကိုအတ္တတော်ငါဝိသမုပ္ပါဒိရှိဝေနာဝေနာအတ္တတော်ငါဝိသမုပ္ပါဒိရှိဆိုခန္ဓာငါးပါးငါလို့သမုတ်နေတယ်ကွာငါလို့တကယ်သိနေတယ်ဆိုတော့သူဒိဋ္ဌိပါရံရှိမနေဘူးလားရှိပါပါဘာဒါဖြင့်ဒိဋ္ဌိလည်းပါရှိသူပြုတ်သေးရလားမြုပ်ပါဘာဒါဖြင့်ဒိဋ္ဌိလည်းပေါင်းပြုတ်တဲ့ခွေးနဲ့ကျွတ်တွနဲ့တူးနေတယ်ဒိဋ္ဌိရှိလို့ရှင်ဖြင့်ငါ့ကိုရှိလို့ရှင်ငါ့ကိုတော့ငါခင်ရလိမ့်မယ်ဆိုတဲ့တဏှာလာတော့မယ်လာပါဘူးဒီတဏှာဘုရုခင်မာရဆိုတော့ငါ့ကိုခင်မာဆိုတော့ခန္ဓာ၅ပါးခြေတိုင်းသွားဆက်လာပါဘူးမဆက်ဘူးလားဒါဖြင့်ခန္ဓာ၅ပါးဒီဥသောခြေတိုင်း၌တဏှာဒီဥသောကျိုးဒိဋ္ဌိဥသောလေဘတ်တတ်ထားတဲ့အတုတ္တဝါပုထုဇဉ်တော်ခွေးဒီကားလို့ရှင်ခွေးနဲ့နေပြီးတိုင်ကျေဆင့်ပြီးခွေးတွေသေးဥမှတော့ဘာမှရှိဘူးကွာရှိပါဘူးအဲ့ဒီအဖြစ်ကမြတ်မို့တောင်ကြီးမိလောင်လိုပျောက်เสียရှိတယ်ခွေးနေနေခွေးတွေတွေပျောက်နေမယ်လို့ငါဟောဦးတယ်မှန်ပါဗျာဘလောင်များဆိုးသွားတယ်ဆိုတော့ပေါ်ကြဗလားမှန်ပါဗျာဒကာရမတို့တော့တန်ဝေကရောင်ပြောတာမဟုတ်ပါဘူးဖြစ်စဉ်ဒီတိုင်းပါမှန်ပါဗျာဘယ်လဲဆိုကြမလဲဖြစ်စဉ်ကဲဖြစ်စဉ်ကဲဆိုတာသဘောကျကျပါဗျာကောင်းပြီဒါဖြင့်ခင်ဗျားတို့သေးသေးချာချာဒီဥစ္စာမဖြုတ်လို့ရှိရင်တော့ဖြစ်ကုန်မဖြစ်တော့ဘူးဆိုတဲ့အဓိပ္ပာယ်ဖြင့်ရှင်းအောင်လဲအောင်လုပ်ကြစို့တော့ဆိုတော့ဒါဖြင့်လေဘတ်ကိုအရင်ဖြုတ်ရလိမ့်မယ်။မှန်ပါဗျာ။လေဘတ်ဖြုတ်ရင်မတော်တော်ကျဲသွားပြီ။ကျဲသွားပါ။လေဘတ်ဖြုတ်လိုက်ရင်မဟုတ်ခင်ဗျာတော့ကျဲသွားပြီ။ကျဲသွားပါ။ဟုတ်ပါရဲ့။မှန်ပါဗျာ။ကျဲသွားပြီနော်။မှန်ပါဗျာ။လေဘတ်ဖြုတ်လိုက်ရင်လည်းလော့လာပြီ။ဟုတ်ပါဗျာ။အဲလေဘတ်ဖြုတ်လိုက်ရင်ကျိုးနေလိုက်လို့တဲခန္ဓာငါးပါးတိုင်ကြီးနဲ့လဲဝေးသွားပြီ။ဒါဖြင့်ဒိဋ္ဌိလေဘတ်ဖြုတ်လိုက်ရင်ဒီခုကလွတ်လိုက်ရ။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဒိဋ္ဌိမပြုတ်သေးရင်မပြုတ်သေးပါဘူး။မပြုတ်သေးပါဘူးဆိုတာသဘောကျ။အဲဒါဖြင့်ဒိဋ္ဌိရင်ဖြုတ်ကြစို့ဒိဋ္ဌိရင်ဖြုတ်ကြစို့တော့ဆိုတော့ဘယ်ပါတဲ့ဓမ္မတို့ဘာရင်ဖြုတ်ရမလဲဆိုတော့ပေါ်ကြဟုတ်ပါဘူးအဲဥပမာမှာတော့လေဘအရင်ဖြုတ်ပေါ်ပြီဟုတ်လားနမလို့ပြန်လိုက်တော့ဒိဋ္ဌိရင်ဖြုတ်ဆိုတော့ဒိဋ္ဌိဖြုတ်ဖို့ဆိုတာကတော့ပရိစ္ဆေသမုပ္ပါအစသိရင်ဒိဋ္ဌိပြုတ်ပြီဒိဋ္ဌိပြုတ်တယ်ဆိုတော့ဘာပါလဲပရိစ္ဆေသမုပ္ပါအစသိရင်ဒိဋ္ဌိပြုတ်ပါတယ်ဆိုတော့သိကြပါလားအစကိုတခါတော့သိအောင်ဥက္ကမမေ့အောင်ဖမ်းတယ်ဥပါရံပါတယ်အစမေ့အောင်ပါအစမမေ့ရင်ဟိုဆုံးကြောင်မေ့နိုင်မယ်ဆိုတော့တော်တော်ခက်တယ်ကဲဒါဖြင့်ဒကာရမတို့သုတ္တသန္တာမှာဒီကနေပြီးကလာကိုရင်ကိုရလေးတွေးလိုက်စမ်းပါတဲ့နော်တွေးစိတ်ကလေးမပေါ်ဘူးလားအဲဒီတွေးစိတ်ကလေးကဟိုကကိုရင်ကိုရဘူးဒီဥသောအကြောင်းကြောင့်တွေးစိတ်ကလေးပေါ်လာ
သွေးစိတ်ကလေးပေါ်သေးဘူးလားမှန်ပါဘူးအဲ့ဒီသွေးစိတ်ကလေးကဒကာဓမ္မတွေသာနာမှာဝိညာဉ်နဲ့ခန္ဓာလို့ဆိုပါတယ်မှန်ပါဘူးသွေးစိတ်ကလေးကဘာပါလိမ့်ဝိညာဉ်နဲ့ခန္ဓာပါဗျာအော်ဒါဖြင့်ငါလားဝိညာဉ်နဲ့ခန္ဓာလားဝိညာဉ်နဲ့ခန္ဓာပါဗျာလည်းဘာပြုတ်ဖြစ်မလို့ဆိုမငါလားဝိညာဉ်နဲ့ခန္ဓာလားဝိညာဉ်နဲ့ခန္ဓာပါဟောဝိညာဉ်နဲ့ခန္ဓာဟောအော်ဝိညာဉ်နဲ့ခန္ဓာဟုတ်သိတာဗောဗျာအိမ်မှာဘယ်နေရာမှာပါထားတယ်ဘယ်နေရာမှာဘယ်သူရှိတယ်ဘယ်နေရာမှာဘယ်သူအိတ်နေတယ်ကလေးတွေဖြင့်ဘယ်နေရာကူတော့ရှိအိတ်လောက်မယ်အစရှိတည်နေဝိညာဉ်နဲ့ခန္ဓာနဲ့ဆင်ញံလိုက်တဲ့အခါကျတော့ဟောအာယုံကြောင့်ဒီဆင်ញံတဲ့စိတ်ကလေးပေါ်လာဘူးလားပေါ်ပါဘူးအဲဆင်ញံတဲ့စိတ်ဘာခန္ဓာဖွဲ့ကြမလဲဝိညာဉ်နဲ့ခန္ဓာအဲဒါငါလားသူလားဝိညာဉ်နဲ့ခန္ဓာဟောဒီလိုပြုတ်ပြုတ်သွားပြီသဘောကျသဘာပြုတ်သွားတာလားဒီလိုပြုတ်သွားပါဆွေးနာဘာပြုတ်သွားလဲဘာပြုတ်သွားတယ်ဆိုတော့ကအတော်ကျယ်ဝန်းသွားအတော်ကျယ်ဝန်းသွားပြီခမောင်ကြီးကဲဝိညာဉ်နဲ့ခန္ဓာလေးဒကာဓမ္မတွေကဝိညာဉ်နဲ့ခန္ဓာလို့ပေါ်တယ်လို့သိတဲ့ပုဂ္ဂိုလ်ဟာအကျင့်ပုဂ္ဂိုလ်ဟာဖြစ်ချင်းသိထိုပုဂ္ဂိုလ်ချုပ်ချင်းလို့သိတာပဲကဲဝိညာဉ်နဲ့ခန္ဓာပေါ်တယ်လို့သိတော့ပြီးတဲ့စိတ်ကလေးပေါ်တော့ဝိညာဉ်နဲ့ခန္ဓာရှိသေးရဲ့မရှိပါဘူးဗျာမရှိတဲ့အခါကျတော့ဒကာရမတို့ဝိညာဉ်နဲ့ခန္ဓာဖြစ်ပြီးပြတ်တဲ့သဘောလေးမပေါ်လားပေါ်ပါဘူးဗျာအင်းဖြစ်ပြီးပြတ်တဲ့သဘောလေးရှိနေတော့ကိုဒကာရမတို့သိတဲ့တိုင်းနဲ့ဖြစ်ပြက်ကိုမြင်သွားမမြင်ဘူးလားဖြစ်ပြက်မြင်တယ်ဆိုတဲ့ကဒကာရမတို့ဒိဋ္ဌိကပြုတ်တော့ကိုဒိဋ္ဌိကပြုတ်တဲ့အခါကျတော့ဖြစ်ပြက်ဆိုတဲ့ဥစ္စာကအနိစ္စလားဟိုကြီးဒုက္ခရောဟုတ်ပါဘူးအနတ္တဟုတ်ပါဘူးဒုက္ခသစ္စာဟုတ်ပါဘူးဒုက္ခသစ္စာကဟုတ်တာပဲဆိုတာသဘောကျဟုတ်ပါဘူးအဲ့တော့ဒုက္ခသစ္စာဒုက္ခသစ္စာမှာမဲ့ငါးပါးနဲ့သိနေတဲ့ကအဝိဇ္ဇာကလည်းမရှိတော့ဘူးဟုတ်ပါဘူးအဲဒုက္ခသစ္စာမှာသိနေလို့ခင်တဲ့တဏှာရှိသေးရဲ့မရှိပါဘူးဝိညာဏခန္ဓာလည်းသိနေလို့ဒိဋ္ဌိကရောရှိသေးရဲ့မရှိပါဘူးအာဒါဖြင့်ဓမ္မတို့ခန္ဓာငါးပါးကိုခိုင်းနေချင်းနေတဲ့ဥစ္စာကြီးလဲအနိစ္စဒုက္ခအနတ္တဖြစ်သွားတော့တိုင်ခဲချူဟုတ်ပါဘူးခန္ဓာစိတ်မရှိသောကြောင့်ကျိုးလို့ပြတ်ဝိညာဏခန္ဓာဖြစ်ပြပဲလို့သိလိုက်တဲ့ပြင်ဒိဋ္ဌိကတော့ရှိသေးရဲ့ရှိပါဘူးအဲ့ဒီမှာတရားဓမ္မတို့ဖြစ်ပြမြင်မှပေါ်လာတဲ့ပရိစ္ဆေသမ္ပါအစကိုသိပြီးတဲ့ကာလအဆုံးအစအဆုံးသိလိုက်ရင်ဥစ္စာမပြီးတာပဲမှန်ပါဘူးပေါ်လာတဲ့ပရိစ္ဆေသမ္ပါဤအစအဆုံးသိတာမဟုတ်ပါဘူးအစကဖြစ်တာအဆုံးကဖြစ်တာပါအဲပရိစ္ဆေသမ္ပါဤအစကိုလည်းမြန်ကြီးအဆုံးကိုလေမြန်ကြီးမြန်ကြီးလိုက်ပြီဆိုမှပြန်ဒါဝိညာဉ်နဲ့ခန္ဓာပေါ်တာဒါဝေဒနာခန္ဓာပေါ်တာလို့မသိဘူးလားသိပါဘူးသိရင်ဒိဋ္ဌိပြုတ်ပြီသဘောကျလားအဲ့တော့အပြက်ကလေးမြန်လိုက်တဲ့အခါကျတော့ဩဒီဥစ္စာကြီးခိုင်းနာမြဲတာလားပျက်စီးဖောက်ပြန်တာလားပျက်စီးဖောက်ပြန်တာအဲတန်ကြီးလေးကျိုးသွားပြီခင်သေးရလားခင်ပါဘူးအမခင်တော့တဏှာလည်းဒကာရမတို့ကျိုးပြတ်သွားတာဒါပြန်ဒကာရမတို့ဘယ်တရားပေါ်လာလားပရိစ္ဆေသမုပ္ပါဒ်ပေါ်လာတိုင်းပေါ်လာတိုင်းဖြစ်ပျက်ရှုပေးမှန်ပါဗျာအဲ့ဒါဖြစ်ပျက်သည်ဒုက္ခသစ္စာမှန်ပါမြင်တာသည်ဒုက္ခသစ္စာအဲတဏှာနဲ့ဒိဋ္ဌိပြတ်သွားတာသည်မှန်ပါဗျာသမုဒိယသေးတာပြတ်သွားကြသူတို့မရှိခဲ့တဲ့နောက်ပရိစ္ဆေသမုပ္ပါဒ်မဆက်တာကဟောဒီလိုရှင်ပြီးတာဒါဖြစ်တဲ့တလုံးဟာအကုန်နိုင်တယ်လို့မှားမှန်ပါဗျာရှင်းမလားရှင်းပါကဲဒီနေ့ဒီရင်သွားကြပါ